ဟုတ်ကဲ့အားလုံးပဲမင်္ဂလာပါရှင်ဒီနေ့ည webinar လေးကိုလာပြီးတက်ရောက်ပြီးရဲ့ participant တွေအကုန်လုံးကိုကျေးဇူးတင်ပါတယ်ပြီးတော့ဒီညီမတို့ Glory Academy ဘက်ကနေဖိတ်ကြားတဲ့အစီအစဉ်ကိုလက်ခံပြီးတော့ဒီနေ့ည sharing အစီအစဉ်လေးကို sharing လုပ်ပေးတော့မယ်အခုသူတို့ကိုလည်းကျေးဇူးတင်ပါတယ်ရှင်ကဲဆိုတော့အရင်ဆုံးပေါ့နော်webinar မစခင်မှာအဆင်ပြေလို့ရှိရင် participant တွေအနေနဲ့ကင်မရာလေးတွေဖွင့်ပေးဖို့တောင်းဆိုချင်ပါတယ်ရှင်ဟုတ်ကဲ့ဆိုတော့ကျမကတော့ဒီည webinar မှာ main facility အနေနဲ့တာဝန်ယူသွားမယ့် Jaren ဖြစ်ပါတယ်အားလုံးနဲ့တွေ့ရဝန်တာပါတယ်ရှင်ဆိုတော့ကျမဒီနေ့ညwebinar ရဲ့ agenda လေးကိုပြောပြပေးပါမယ်webinar agenda ရဲ့ပထမဆုံးပိုင်းအနေနဲ့ကျမတို့ဒီအစီအစဉ်ကိုဖြစ်မြောက်အောင်ပြုလုပ်ပေးရဲ့ Glory Academy အကြောင်းကိုအရင်ဆုံးမိတ်ဆက်ပေးပါမယ်Glory Academy အကြောင်းမိတ်ဆက်ပြီးရင်တော့ main session ဖြစ်တဲ့ guest speaker sharing အစီအစဉ်လေးကိုပြုလုပ်မှာဖြစ်ပါတယ် guest speaker sharing အစီအစဉ်ပြီးရဲ့နောက်မှာကျတော့ကျမတို့အမှတ်တရတပ်ပုံလေးရိုက်မယ် photo session လေးရှိပါမယ် photo session ပြီးရဲ့နောက်မှာကျတော့ကျမတို့ဒီparticipant တွေအနေနဲ့တည်ချင်တဲ့မကွင်းတွေကိုမေးမြန်းလို့ရမယ် Q&A session လေးရှိပါမယ် Q&A session ပြီးရဲ့နောက်မှာကျတော့ကျမတို့ဒီ Glory Academy ဘက်ကနေပြီးတော့feedback form လေးချပေးပြီးတော့ webinar လေးကိုအဆုံးသတ်တော့မှာပဲဖြစ်ပါတယ်ဒီကဲဆိုတော့ webinar agenda လေးအတိုင်းပထမဆုံးပိုင်းဖြစ်တဲ့ Glory Academy အကြောင်းကိုမိတ်ဆက်ပေးပါမယ်ဆိုတော့အရင်ဆုံး screen share လိုက်ပါမယ်screen လေးမြင်ရကြလားမသိဘူးရှင်ဟုတ်မြင်ရပါတယ်နော်ဟုတ်မြင်ရပါတယ်ဟုတ်ကျေးဇူးပါဟုတ်ကဲ့ဆိုတော့ကျမတို့ Glory Academy ဟာဆိုရင် January လ2023မှာစတင်ပြီးတော့ဖွဲ့စည်းခဲ့တဲ့ non-profit youth organization လေးတစ်ခုဖြစ်ပါတယ်ပြီးတော့ကျမတို့ Glory Academy ရဲ့ရည်ရွယ်ချက်ကတော့ဒီပညာရေးကျောင်းရပ်တန့်သွားတဲ့လူငယ်တွေကိုကူညီပေးဖို့ရန်အတွက်ပညာရေးနဲ့ပတ်သက်တဲ့အခွင့်အလမ်းတွေကိုရှာဖွေပေးနေတဲ့ organization တစ်ခုဖြစ်ပါတယ်ပြီးတော့ vision တွေအနေနဲ့ကျမတို့ဒီမြန်မာနိုင်ငံတဝန်းမှာရှိရဲ့ပညာရေးအခက်အခဲဖြစ်နေတဲ့လူငယ်တွေကိုသူတို့ရဲ့ career နဲ့ဒီ academic goal တွေကိုရရှိနိုင်အောင်ဒီ guidance တွေ support တွေနဲ့အခြား resources တွေကိုပေးတော့ဖို့ရည်ရွယ်ထားပါတယ်ပြီးတော့ mission တွေအနေနဲ့ဆိုရင်လည်းကျမတို့ဒီ workshop တွေဒီ language classes တွေနဲ့ဒီ scholarship နဲ့ဆိုင်တဲ့ webinar တွေနဲ့အခြား education နဲ့ပတ်သက်တဲ့ seminar တွေ webinar တွေကိုလည်းပြုလုပ်ပေးလေးရှိပါတယ်ဆိုတော့ကျမတို့ Glory Academy မှာဒီ project အရာဝတီဆိုတဲ့on ground teaching project လေးလည်းရှိပါတယ်ဒီ project လေးရဆိုရင် Manly မှာအခြေစိုက်တဲ့ project လေးဖြစ်ပါတယ်ပြီးတော့ဒီ Manly မှာရှိရဲ့ပညာရေးခက်ခဲဖြစ်နေတဲ့ကလေးငယ်တွေကိုကျမတို့ volunteer team တွေအနေနဲ့တွားရောက်ပြီးတော့ပညာသင်ကြားပေးတဲ့အစီအစဉ်လေးဖြစ်ပါတယ်ဒါပြင်ကျမတို့ဒီမန်လေးမှာဖြစ်သွားတယ်ပေါ့နော်ဒီငလင်မှာဆိုရင်လည်းကျမတို့ Glory Academy ဘက်ကနေပြီးတော့အသက်ရောပါဝင်ပြီးတော့ကူညီပေးခဲ့တာတွေရှိပါတယ်ပြီးတော့ဒီ April ရက်နေ့မှာဆိုရင်ကျမတို့ဒီ Public Restroom Project ဖြစ်တဲ့ဒီ project ကိုပုံဦးရွာမှာပြုလုပ်ပေးခဲ့ပါတယ်ဒီမှာဆိုရင်ဒီ Public Restroom 33လုံးနဲ့ဒီ Biotat နှလုံး Water နှလုံးနဲ့ Hand Washing Station နဲ့ဒီမြစ်ဆက်တစ်လုံးတို့ကိုပါလူတန်းပေးခဲ့ပါတယ်ပြီးတော့တခြားလိုအပ်တဲ့ resources တွေကိုလည်းခြားတော့ organization တွေနဲ့ပူးပေါင်းပြီးတော့ပြုလုပ်ပေးခဲ့တာတွေလည်းရှိပါတယ်ဒါပြင်ကျမတို့မှာဒီ home sweet home ဆိုတဲ့ project လေးကိုလည်းလုပ်ပေးခဲ့ပါတယ်ဒီ project လေးမှာဆိုရင်ကျမတို့ဒီ August လမှာပဲပေါ့နော်ဒီ land ratio ဆိုတဲ့ webinar 15ရက်တာ webinar series ကိုလည်းအောင်မြင်စွာပြုလုပ်ပေးနိုင်ခဲ့ပါတယ်ဟုတ်ကဲ့ဆိုတော့ဒီအရာတွေကတော့ကျမတို့ Glory Academy ရဲ့ social media platform တွေပဲဖြစ်ပါတယ်ဒီ social media platform တွေကို follow လုပ်ပြီးတော့နောက်ထပ်လာမယ့်အစီအစဉ်တွေကိုစောင့်ကြည့်ပြီးတော့ပါဝင်ပေးလို့ရပါတယ်ရှင်ဟုတ်ကဲ့ဆိုတော့ကျွန်မပထမအပိုင်းဖြစ်တဲ့ Glory Academy အကြောင်းကိုမိတ်ဆက်ပေးတော့တာပဲဖြစ်ပါတယ်ဆိုတော့ဒုတိယ session ဖြစ်တဲ့ guest speaker sharing အစီအစဉ်လေးကိုပြန်သွားပါမယ်ရှင်ဒီနေ့ညရဲ့ guest speaker အနေနဲ့ဖိတ်ခေါ်ထားတာကတော့အကိုတူရဝင်းပဲဖြစ်ပါတယ်ကိုတူရဝင်းဟာဆိုရင်
ဒီဆုမြတ်တန် Foundation Scholarship ရဲ့2025ဝင်တာဖြစ်ပြီးတော့ခုလက်ရှိမှာဆိုရင်လည်းထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့ Mahidol University မှာ Master Arts in ASEAN Study for Sustainable Development Program ကိုဒုတိယနှစ်တက်ရောက်နေရပါဖြစ်ပါတယ်။ကိုအနေနဲ့ဒီဆုမြတ်တန် Foundation Scholarship နဲ့ပတ်သက်ပြီးတော့ကိုရဲ့အတွေ့အကြုံလေးတွေကိုမျှဝေပေးတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ဆိုတော့အခုမင်္ဂလာပါရှင်။ဟုတ်မင်္ဂလာပါကျွန်တော်ဒီနေ့ဖိတ်ချပေးတဲ့ဒီ Glory Academy ကတာဝန်ရှိတဲ့လူတွေအကုန်လုံးကျေးဇူးများတင်ပါတယ်လူငယ်တွေကလူငယ်တယောက်ဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးsharing session လေးကိုပါဝင်ခွင့်ရတဲ့အတွက်လည်းအရန်ဝမ်းသာပါတယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့အခုရဲ့ sharing session လေးစလို့ရပါပြီရှင်ဟုတ်ကဲ့ပါဟုတ် screen လေးမြင်ရတယ်နော်ဟုတ်မြင်ရပါတယ်ရှင်ဟုတ်ကဲ့ဟုတ်မင်္ဂလာပါအားလုံးပဲတွေ့ရဝမ်းသာပါတယ်ကျွန်တော်နာမည်ကတော့သူရပါလောလောဆယ်ကျွန်တော်ဒီထိုင်းနိုင်ငံမဟီဒေါတက္ကသိုလ်ပေါ့နော်Master of Art in ASEAN Study for Sustainable Development ဆိုတဲ့ program မှာဒုတိယနှစ်လက်ရှိ thesis လုပ်နေရပေါ့နော်ကျွန်တော်ကဒီ2025ခုနှစ်ဒီဆုမြတ်တန် scholarship က winner တယောက်ဖြစ်ခဲ့ရပေါ့နော်အဲ့တော့ဒီနေ့တော့ကျွန်တော်ဒီ scholarship နဲ့ပတ်သက်ပြီးတော့ရှောက်တင်တဲ့ဒီအကြောင်းအရာလေးတွေနောက်ပြီးရခါကျတော့ရှောက်ရမယ့်အချိန်မှာလိုအပ်ချက်တွေနောက်ပြီးတော့ကျွန်တော်ကိုနိုင်တော့ဒီ scholarship ရအောင်ဘယ်လိုပြင်ဆင်ခဲ့လဲဆိုတဲ့ဟာလေး share ပြီးပါမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီအတွက်ကျွန်တော် presentation ပေးပြီးတဲ့အချိန်မှာလည်းသိချင်တာရှိလို့ရှိရင်ကျွန်တော်မေးလို့ရပါတယ်ဒီမှာလည်းကျွန်တော်မေးခွန်းတချို့ပေါ့နော်ဒီဘက်ကနေပြီးတော့ရထားမျိုးရှိတယ်ဒီမှာမေးထားတဲ့မေးခွန်းတွေလည်းကျွန်တော်ကြည့်ပြီးတော့ဖြေလဲဖြေပေးပါမယ်နောက်ဒီထဲမှာလာတက်တဲ့လူတွေမေးတဲ့ဟာလည်းကျွန်တော်ဖြေပေးပါမယ်ပေါ့နော်ဟုတ်ဒီဆုမြတ်တန် Foundation ကတော့လက်ရှိမှာကျွန်တော်တို့ကအမေရိကကသူ officially register လုပ်ထားတဲ့ foundation တခုပေါ့နော်အဓိကဒီ foundation ကစတင်ဖြစ်ပေါ်လာပုံကတော့ဒီပထမဆုံးဒီဆုမြတ်တန်ဆိုတဲ့ကောင်မလေးရှိရပါတော့သူကဒီအမေရိကမှာကျောင်းတက်နေနဲ့အလုပ်လုပ်နေနေမှာမတော်တဆ accident တခုကြောင့်သူကဆုံးပါသွားရပါတော့ဆုံးပါသွားတဲ့အချိန်မှာဒီသူ့ရဲ့အုပ်ထိန်းသူမိဘတွေကနေပြီးတော့ဒီကောင်မလေးစုဆောင်ထားခဲ့တဲ့ပတ်စံတွေနေဒေါ်လာတွေကိုသူကအကုန်လုံးစုတည်ပြီးတော့တခြား donor တွေကနေရတဲ့ဟာမျိုးကိုသူကအကုန်လုံးစုစည်းလိုက်ပြီးနောက်ဆုံးမှာ foundation တစ်ခုအနေနဲ့ထူထောင်လိုက်တယ်ပေါ့နော်အဓိကကတော့ဒီ foundation ကဒီမြန်မာနိုင်ငံမှာလက်ရှိပေါ့ဒီပညာဆက်သင်ကြားဖို့အတွက်အခက်အခဲဖြစ်နေတဲ့လူတွေသူကအဓိကထောက်ပံ့ပေးဖို့ပေါ့နော်အဲ့ဒါလေးသူကစပြီးတော့စတင်တည်ထောင်နေခဲ့ပေါ့နော်အဲ့တော့ဘယ်လိုလူတွေအဓိကသူ support လုပ်တယ်ပေါ့အဓိကအဖြစ်မြန်မာလူမျိုးចောင်းသားတွေပေါ့နော်ဒီတော့ဒီမြန်မာလူမျိုးចောင်းသားတွေကဒီ Asia Pacific မှာရှိနေတဲ့တက္ကသိုလ်တွေပါပေါ့နော်အဓိကဝင်ခွင့်ရထားတဲ့လူတွေနောက်ပြီးအခါကျတော့ဒီတက္ကသိုလ်လက်ရှိကျောင်းသားဖြစ်နေတဲ့လူတွေပေါ့နော်အဲ့ဒါတွေကိုသူကအဓိကထားပြီးတော့ထောက်ပံ့ပေးတယ်နောက်ပြီးအခါကျတော့သူကဒီ scholarship အပြင်ဟိုမှာတခြားလိုအပ်တဲ့ဒီ mentoring session တွေနောက်ပြီးအခါကျတော့တခြားလိုအပ်တဲ့ support ပေါ့နော် psycho social နဲ့ပတ်သက်ဟာတွေတခြားဟာတွေအကုန်လုံးသူတို့ကနေပြီးတော့ support လုပ်ပေးတဲ့ဟာတွေရှိတယ်ဒါကတော့ winner ဖြစ်သွားတဲ့အချိန်မှာကိုကဒီ winner ကနေပြီးတော့ကိုယ့်ရဲ့ community လေးတစ်ခုပေါ်လာတယ်အဲ့ community လေးမှာလိုအပ်တဲ့လိုအပ်ချက်တွေကျောင်းသားရဲ့လိုအပ်ချက်တွေပေါ့နော်အဲ့ဒါတွေကိုသူတို့ဖြည့်ဆည်းဖို့အတွက်သူတို့လူတွေအများကြီးလိုမျိုးစုထားမျိုးရှိတယ်ဒီထဲမှာ solution လဲပါဝင်တဲ့လူတွေကတချို့တွေဆိုရင် volunteer အဲ့လိုမျိုးပေါ့နော်အားတက်တွေရောလုပ်ပေးနေတဲ့လူတွေရှိတယ်အဓိက committee ဘက်ကလူတွေပေါ့နော်ဟုတ်သူကကျွန်တော်တို့ scholarship ကပုံမှန်အားဖြင့်တော့ဒီစုမြတ်တန် foundation ကပေးတာ2မျိုးရှိရပေါ့နော်ဒါပေမဲ့ဒီနေ့ဒီမှာကျွန်တော်တို့ scholarship ကိုအဓိကထားပြီးတော့သူကဦးစားပေးပြောလိုက်မယ်ပေါ့နော်သူက scholarship က fellowship ဆိုပြီးတော့2မျိုးရှိတယ်ပုံမှန်အပြင် financial support အနေနဲ့ scholarship မှာဆိုလို့ရှိရင် USD 1200ပေါ့နော်သူကတစ်ခေါက် one time payment အနေနဲ့သူကပေးတယ်ပေါ့နော် one time payment ပေးရဆိုတာက1200တစ်ခါမျိုးပေးလိုက်တာမဟုတ်ဘဲနဲ့တစ်နှစ်စာအတွက်ကို1200ပေးတယ်အဲ့ဒါကို600ဆိုသူကနှစ်ခါဒေါ်လာ600ခွဲပြီးတော့ပေးရပေါ့နော်အဲ့တော့ပမာဏကတော့တခြားscholarship တွေရှိမှာပေါ့နော် Prosper Burma တို့တခြား Child Dreams တို့အဲ့လိုမျိုးဟာမျိုးတွေရှိမယ်သူတို့လောက်တော့ပမာဏမများဘူးသူကpartially ပေါ့နော်
ကိုယ့်ရဲ့ဖြစ်နေတဲ့အခက်အခဲတစ်ခုပမာဏကိုသူကပြည်လဲအောင်ဆိုပြီးအဲ့လိုမျိုး support ပေးတဲ့ဟာမျိုးအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ကိုယ်နဲ့လည်းဒီ stipend နဲ့ကျွန်တော်ရဲ့ဒီ tuition fees အခက်အခဲကိုပေါ့နော်ဒီပြည်လဲဝါခဲ့တယ်ပေါ့နော်နောက်ပြီးတော့ဒီမှာဆိုလို့ရှိရင်တချို့ကfull scholarship တွေမဟုတ်ဘဲနဲ့လို့ partial တွေတခြားဟာတွေရထားမျိုးရှိတယ်အဲ့လိုမျိုးလူတွေလည်းသူတို့အနေနဲ့ရှောက်လို့ရတယ်ပေါ့နော်ကိုကဒီ living cost အနေနဲ့ living expense တွေကိုမတက်နိုင်တဲ့ခါမျိုးဆိုလို့ရှိရင်လည်းကိုကလည်းမရှောက်လို့ရတယ်တချို့အဲ့မှာအတူတူဖြစ်တဲ့ winner တွေမှာဆိုလို့ရှိရင်တချို့ loan တွေချီထားမျိုးရှိတယ် Zomia တို့တခြားပေါ့နော်အဲ့ loan စီတို့ WeDo လို့ရှိမှတင်တယ်အဲ့ loan စီချီထားရှိတယ်အဲ့လိုမျိုးညီမလေးဆိုလို့ရှိရင်လည်းသူတို့ထပ်လာလျှောက်ပြီးတော့ DN scholarship ရအောင်မျိုးရှိပေါ့နော်အဲ့တော့အမှဒိုနာတွေနဲ့သူကတခြားဟာရှိရပေါ့နော်ရှိရဆိုတဲ့ခါကျတော့အဲ့ဒိုနာတွေကအဲ့အမေရိကရှိတဲ့လူတွေကဒီဘက်ကလိုအပ်ချက်ရှိတဲ့ကျောင်းသားတွေနဲ့ချိတ်ဆက်ပြီးတော့ scholarship အပြင်မှာတချို့ခက်ခဲနေတဲ့လူတွေအတွက်ကိုဒီ educational materials တွေပေါ့နော်ဥပမာ laptop tablet တို့အဲ့လိုမျိုးဟာမျိုးတွေသူတို့ support အခါအားလျော်စွာပေါ့နော်လူတိုင်းတော့မဟုတ်ဘူးလိုအပ်ချက်ပေါ်မူတည်ပြီးအဲ့လိုမျိုးသူတို့ကူညီပေးတာမျိုးရှိရပေါ့နော်အဲ့တော့ဒီနေရာမှာတခုစိတ်ဝင်စားဖို့ကောင်းတာရှိရပါတော့ဒီစုမြတ်တန် foundation ကသူကတခြားလိုမျိုး scholarship တွေနဲ့မတူဘဲနဲ့ဒီ crowdfunding ပုံစံမျိုးနဲ့သူကသွားတဲ့ပုံစံမျိုးလည်းရှိတယ်ပေါ့ပုံမှန်တော့ဒီကျောင်းသားတွေ support လုပ်ဖို့အတွက်သူတို့ကဒီ fund ရှိရယ်နောက်ပြီးတော့ donor တွေရှိရပေါ့နော်အဲ့ဒါပြီးတော့မှဒီသူတို့ရဲ့ကိုယ်ပိုင် YouTube channel ရှိရပေါ့နော်ကိုယ်ပိုင် YouTube channel ကနေပြီးတော့တစ်လကိုသူက income ပေါ့နော်ဒေါ်လာ400ပေါင်ဝန်းကျင်လောက်ကိုသူအဲ့လိုမျိုးဝင်နေတဲ့subscriber အများကြီးနဲ့ဟာရှိအဲ့လိုမျိုးကနေသူကရတဲ့ဒီmonetization ရတဲ့ပတ်စံတွေအကုန်လုံးကဒီ foundation ရဲ့အကောင့်နဲ့ဝင်ပြီးတော့ဒီက 100% အကုန်လုံးကျောင်းသားတွေကိုပြန်ပြီးတော့သူကပြန်ကူညီပေးတာရှိတယ်ပေါ့နော်အဲ့တော့အဲ့ဒါဒီ scholarship ကိုမရသေးရင်တော့ပေါ့နော်တခြားကိုလိုမျိုးအခက်ခဲနေတဲ့ကျောင်းသားတွေအကုန်လုံးကူညီပေးနိုင်ဖို့ကိုဘက်ကနေပြီးတစ်ထောင်တစ်နေရာနေဘာမှမဟုတ်ပဲနဲ့ဒီ YouTube လို channel မျိုးမှာဝင်ပြီးကြည့်ပေးတယ်ဆိုလို့ရှိရင် viewer တက်တယ်နောက်ပြီးတော့အဲ့လိုမျိုးဟာမျိုးတွေကူညီပေးလို့ရပါတော့ခုနောက်ဆုံး less update အနေနဲ့ဆိုလို့ရှိရင် channel ကသူတို့ subscription ပေါ့နော်တစ်လအောင်မှာဘတ်50ဘတ်100ဒါထိုင်းဘတ်နဲ့ပေါ့နော်အဲ့လိုဆိုတော့ဘယ်လောက်မှမရှိဘူးအဲ့လိုမျိုး subscription လောက်ထားပြီးတော့လေဒီမှာရှိနေတဲ့ရလာတဲ့income နဲ့တခြားအကြောင်းသားတွေခက်ခဲနေတဲ့ဟာတွေအကုန်လုံးသူကကူညီပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်အနေနဲ့ဒီစုမြတ်တန်ဟိုပါနော် scholarship ရရှိခဲ့လူတယောက်အနေနဲ့ဘာတွေအဆင်ပြေခဲ့လဲဆိုတဲ့ခါကျတော့ဒီမှာကျွန်တော်လုပ်တဲ့ project တွေဆိုလို့ရှိရင်ကျွန်တော်ဒီကနေ stipend နဲ့ဝင်ပြီးတော့ပါလို့ရခဲ့တဲ့ academic activity အများကြီးလုပ်လို့ရခဲ့တာမျိုးရှိရပေါ့နော်ပြီးတော့တခြားဒီခါအားလုံးဆိုဝင်လုပ်တဲ့ volunteer activity တွေတခြားဒီ community ကိုကိုကနေပြန်ပေးနိုင်မဲ့အဲ့လိုမျိုးလုပ်ပေးနိုင်မဲ့ activity တွေမှာတက်ကြွစွာနဲ့ပါဝင်ပြီးတော့contribution တွေလုပ်ပြီးကြတယ်ပေါ့အဲ့တော့ကိုယ့်ရဲ့ဒီရတဲ့ဒီ scholarship funding နဲ့ကိုယ့်ရဲ့ဒီ academic နဲ့ပတ်သက်တဲ့ financial barrier ပေါ့နော်ပို့ပြီးတော့နည်းသွားတာပေါ့ဟုတ်အဲ့တော့ဒီမှာလာတက်တဲ့လူတွေကကိုက eligible ဖြစ်တယ်ဆိုလို့ရှိရင်တော့ဒီ scholarship ကိုရှောက်ဖို့ကျွန်တော်အားပေးပါတယ်အဲ့တော့ဒါလည်းအကုန်လုံးစိတ်ဝင်စားမယ့်အကြောင်းဖြစ်မှတင်တယ်ဘယ်သူတွေရှောက်လို့ရတယ်နောက်ပြီး application process ကဘယ်လိုလဲပေါ့နော်အဲ့တော့ तू ကတခြား process တခြား scholarship တွေလိုမျိုးချုပ်ထွေး तू ကမရှိဘူးအရင် straightforward ဖြစ်တယ်ဒါကဒီမှာပြောနေနေမှာကျွန်တော်နောက်တစ်ခုပေါ့နော်သူနဲ့အနည်းဆက်ဆုံးကျွန်တော်တို့ဒီမှာသူ့ရဲ့ဒီစုညက်တန်တော့ org ဆိုတဲ့ website ကိုကျွန်တော်တို့ဓာတ်ရိုက်သွားပြီးကြည့်လို့ရတယ်သူကစာကတော့ text တွေနည်းနည်းများပြီမဲ့သူရေးထားတာတွေကအရင် straightforward ဖြစ်တယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒီ scholarship program က2026ခုနှစ်အတွက်ကိုဒီနိုဝင်ဘာလ2ရက်နေ့ကနေသူကစပြီးတော့ဖွင့်နေပြီသူဘယ်နေ့ပိတ်မလဲဆိုတော့15ရက်နေ့ပေါ့နော်ဒီနှစ်ကတော့သူ15ရက်နေ့ဖြစ်သွားတယ်နောက်မနေ့တုန်းကဆိုလို့ရှိရင်သူကဒီဇင်ဘာ31ရက်နေ့ထိလက်ခံတယ်ပေါ့နော်ဒီကရှောက်တဲ့လူတွေအရေးတော့ကဒီနှစ်ကပိုလဲများလာနိုင်တယ်ဒီ scholarship ကသူကလူတွေတိလာကြရဆိုတဲ့ခါကြတော့လေအဲ့တော့အမှသူကဂျားထဲမှာ step by step ကို interview တွေခေါ်မယ်ပါဝါခဲ့လို့ရှိရင်တခြား step by step တွေအကုန်လုံးလုပ်ပြီးသွားလို့ရှိရင်နောက်ဆုံး result ကိုက2026ခုနှစ် April လမှာသူကကြေညာပြီးတော့2026ခုနှစ် April လအကုန်လောက်မှာပဲပထမဆုံး stipend ကိုသူကလွှဲပေးရပေါ့နော်ဒါသူရဲ့လို့စင်ဖြစ်နေကြအဲ့တော့ဘယ်သူတွေကမှ eligible ဖြစ်လဲဆိုတဲ့ဟာကိုတစ်ချက်ပြန်ပြီးကြည့်လိုက်ကြအောင်ပေါ့နော်အဓိကတော့ကျွန်တော်တို့ရှောက်မဲ့လူကမြန်မာနိုင်ငံမှာလည်းမြန်မာနိုင်ငံသားចောင်းသားတယောက်ဖြစ်ရမယ်မြန်မာနိုင်ငံသားចောင်းသားတယောက်ကမြန်မာနိုင်ငံမှာလက်ရှိတက္ကသိုလ်တက်နေတဲ့လူဖြစ်လို့တော့မရဘူးဒီ Asia Pacific မြန်မာနိုင်ငံအလွန်ထိုင်းတခြားဂျပန်စင်ကာပူတခြားမလေးဘင်္ဂလားဒေ့ရှ်ထားပါတော့เนาะအဲ့လိုမျိုးနေရာအစုံကနေပြီးတော့လက်ရှိတက်နေတဲ့ higher education တက်နေတဲ့
ကျောင်းသားဒါမှမဟုတ်ဒီ higher education တက္ကသိုလ်တွေကိုတက်ဖို့ဝင်ခွင့်ရထားတဲ့ကျောင်းသားမြန်မာကျောင်းသားဖြစ်ရမယ်ပေါ့နော်အဲ့တော့အဲ့ဒါအပြင်မှာကိုကဒီတက်ဖို့လိုအပ်တဲ့ဒီ financial need ပေါ့နော်အဲ့ဒါကိုလည်းဒီလျှောက်တဲ့အချိန်မှာ strongly ဘာကြောင့်လိုအပ်တယ်ဆိုတဲ့ဟာမျိုးကိုသူကရေးပေးရမယ်ပေါ့နော်အဲ့တော့အဲ့အချိန်မှာကျွန်တော်တို့ကဆိုလို့ရှိရင်ကျွန်တော်ကတက်နေပြီပေါ့နော်ကျွန်တော်တက်နေနေဒီ scholarship ကဖွင့်တော့ကျွန်တော်လျှောက်လိုက်တယ်ပေါ့လျှောက်လိုက်တဲ့အချိန်မှာသူ့ရဲ့ဒီ website မှာဆိုလို့ရှိရင် application form ရှိတယ်ဒီ application form ဒီမှာအမှန်ကျလေးချစ်ပြီးရတယ် apply now နှိပ်လိုက်တာနဲ့ application form သူကရောက်သွားတယ်ပေါ့နော်ရောက်သွားတဲ့အခါကျတော့လိုအပ်ချက်တဲ့ဒီ application form ရှိမယ် application form ထဲမှာပဲဒီကိုယ့်ရဲ့ဒီ biography နောက်ပြီးအခါကျတော့ personal statement လို့ခေါ်တာအဲ့လိုမျိုးပေါ့နော် personal statement တွေသူကဒီထဲမှာအကုန်လုံးရေးပေးရမျိုးရှိတယ်ပြီးတော့သူကဒီမှာတခြား scholarship တွေလိုပါပဲကိုကဒီ scholarship ရပြီးသွားလို့ရှိရင် community ဘက်ကိုပါပြီးတော့ဒါပြန်လုပ်ပေးနိုင်မလဲဆိုတဲ့ဟာမျိုးကိုကတိကျရေးပေးရတယ်ပေါ့နော်နောက်ပြီးတော့volunteering activities တွေကိုကဘာလုပ်ဘူးလဲနောက်ပြီးတော့ဒီကျွန်တော်ဆိုတက်နေတဲ့အချိန်မှာ academic transcript ပေါ့နော်ကိုယ့်ရဲ့ academic record တွေကဘယ်လိုတွေရှိလဲဆိုတဲ့ဟာမျိုးသူတို့ပြပေးရတယ်ပေါ့နော်ပြပေးဆိုတာပြပေးနိုင်ပိုကောင်းတယ်ပိုပြည့်စုံတယ်ပေါ့နော်အဲ့တော့အဓိကမဖြစ်မနေသိထားမယ့်အချက်ကရှောက်မယ်ဆိုလို့ရှိရင်ကိုကလက်ရှိဒီ Asia Pacific ကတက္ကသိုလ်တစ်ခုမှာဝင်ခွင့်ရထားတဲ့လူဒါမှမဟုတ်တရှိတက်နေတဲ့အကြောင်းသားပေါ့နော်ဝင်ခွင့်ရထားရဆိုလို့ရှိရင်ဝင်ခွင့်ရထားတဲ့ proof of enrollment ပေါ့နော် letter of acceptance လို့လည်းပြောမယ်เนาะအဲ့လိုမျိုးအကြောင်းကနေတရားဝင်ပြင်ပေးတဲ့ဟာမျိုးရှိတယ်ဆိုလို့ရှိရင်ဒီ scholarship ကိုသူကရှောက်လို့ရတယ်အဲ့တော့ရှောက်လို့ရဆိုတော့ဒါအကုန်လုံးပြင်ဆင်ပြီးွားပြီလိုအပ်တဲ့ဟာအကုန်လုံးပြင်ဆင်ပြီးွားပြီဆိုလို့ရှိရင် deadline တိုင်မှာဒီစုမြတ်တန်ရဲ့ website မှာသွားပြီးအကုန်လုံးသူက submit လုပ်လို့ရတယ်ပေါ့နော်နောက်ပြီးအခါကျတော့သူတို့အနေနဲ့ကိုပါသွားတယ်နောက် round ပါသွားရဆိုလို့ရှိရင် interview တွေနဲ့သူတို့ virtual interview ခေါ်တယ်ပေါ့နော်အဲ့မှာ interview လုပ်ဖို့အတွက်မိကုန်းလေးသူတို့လိုအပ်တဲ့ဟာတွေနေတယ်ပုံမှန် solution တော့ဒီမှာ तू ကဒီ10 applicants ပေါ့နော်ရှောက်တဲ့လူတွေက10ယောက်ကို तू ကပေးတယ်ဒါပေမဲ့budget နဲ့တခြား donor အပေါ်မှာမူတည်ပြီးတော့ခုနလိုမျိုးဒီ monetization နဲ့တခြား funding ကနေရတဲ့ဟာပေါ်မှာမူတည်ပြီးတော့ဒီ10ယောက်ထက်လည်းပိုနိုင်တယ်ပေါ့နော်အဲ့တော့ပြင်ဆင်ထားမယ့်ဟာတော့အခုတည်းကကျွန်တော်တို့ပြင်ဆင်လို့ရနေပြီဘာဖြစ်လို့ဆိုတော့နိုဝင်ဘာ2ရက်နေ့နဲ့သူကစပြီးတော့ဖွင့်နေတဲ့အခါကျတော့လိုအပ်တဲ့ documents တွေအကုန်လုံးလက်ထဲမှာရှိထားရဆိုလို့ရှိရင်ရှောက်လို့ရတယ်ပေါ့နော်ပြီးတော့ဒီအရေးကြီးဆုံးဒီ financial need ပေါ့နော်အဲ့ဒါအရေးကြီးရယ်သူကဘယ်လိုဘာအတွက်လိုရလဲဘာကြောင့်လိုရလဲဆိုတဲ့ဟာမျိုးပေါ့နော်အဲ့ဒါမျိုးအဓိကသူကပေါ်ပြပေးနိုင်လို့ရှိရင်အကောင်းဆုံးဖြစ်တယ်ပေါ့နော်ပြီးတော့ကိုယ့်ရဲ့ဒီ study goals တွေနောက်ပြီးတော့ဒီခုနကကျွန်တော်ပြောခဲ့သလိုပဲ graduation ပြီးသွားရင်ဘာပြန်လုပ်ပေးနိုင်မလဲပေါ့နော်မြန်မာနဲ့သက်ဆိုင်တဲ့ဟာdevelopment တစ်ခုပေါ့နော်ဘယ် sector မှာပဲဖြစ်ဖြစ်အဲ့တော့ကိုယ့်ရဲ့ခုန motivation achievement တွေ commitment တွေအဲ့ဒါကိုကဒီမှာတီးထားပြီးတော့ interview လုပ်တဲ့ချိန်ကျရင်ပြင်ဆင်ထားဖို့လိုအပ်တယ်အဲ့ဒါအကုန်လုံးသူတို့ကမေးတယ်ပေါ့နော်နောက်ပြီးတော့ဒီသူရဲ့ instruction ပေါ့နော်အဓိကကျွန်တော်ခုနပြောခဲ့သလိုဒီစုမြတ်တန် website မှာသွားပြီးတော့သူကဒီမှာအကုန်လုံးကြည့်လို့ရတယ်ပေါ့နော်ဒီမှာဘယ်လောက်ပါတယ်နောက်ပြီးဘယ်လိုအချိန်မျိုးချက်ဆိုလို့ရှိရင်သူတို့အနေနဲ့ scholarship ဖွင့်လို့ရှိတယ်နောက်ပြီးတော့တခြား detail ပေါ့နော်အစုံသူကရေးထားပြီးတယ်ပေါ့ဒီ scholarship ထဲမှာနောက်ပြီးတော့ဒီမှာပေါ့နော်ဒီ website ထဲဝင်ကြည့်ရဆိုလို့ရှိရင်ကျွန်တော်တို့ fellowship ဆိုတဲ့ဟာကိုတွေ့ရလိမ့်မယ်fellowship ကတော့သူကပုံမှန်အဖြစ်တော့ပေါ့နည်းနည်းကွဲတယ်မနေ့ကွဲတာမှာ तू ကဒီကဒီဟာနဲ့ပတ်သက်ပြီး तू ကဒီ fellowship ကိုရှောက်မယ်ဆိုလို့ရှိရင်လက်ရှိမှာ mental health and psychology ပေါ့နော်အဲ့ဒီ subject ကိုအဓိကထားပြီး major ယူထားတဲ့လူတွေရှောက်လို့ရတယ်ပေါ့နော်ကျန်တဲ့လူတွေကတော့ eligible ပဲဖြစ်ဘူးအဲ့တော့ तू ဒီမှာဆိုလို့ရှိရင်နည်းနည်းကွဲသွားတယ်ဒါဆိုရင် तू January 1ရက်နေ့မှာစာဖွင့်မှာပြီးတော့ February မှာ तू ကဒီမှာ28မှာပိတ်မှာပေါ့နော် result ကကြတော့ May မှာ तू ကြည့်ကြအဲ့တော့ဒီမှာလဲခုနလိုမျိုးပဲဒီမှာသူကကြတော့ကွာသွားတာတခုကကြတော့ခုနက undergraduate ဒီ post graduate တွေရှောက်လို့ရပါမယ်ဒီမှာသူကဒီ master နဲ့ doctoral PhD ပေါ့နော်ဘွဲ့လွန်တန်းနေမှာဒီ mental health psychology counseling ဆိုတော့အဲ့ဟာနဲ့သက်ဆိုင်တဲ့ fee မှာတက်နေရတူသူကရှောက်လို့ရတယ်ပေါ့နော်မနစ်ကဆိုလို့ရှိရင်ဒါကိုရတာရှောက်တာတစ်ယောက်ပဲရှိရပေါ့နော်တစ်ယောက်ပဲရတယ်ပေါ့နော်ကျွန်တော်လူအကုန်လုံးက scholarship ရကြတယ်ပေါ့ဟုတ်ဒါတော့ဒီထဲမှာလာတက်တဲ့ပြင်မှာ eligible ဖြစ်တဲ့လူရှိလို့ရှိရင်အဲ့ဒါလေးရှောက်လို့ရတယ်ပေါ့နော်အဲ့တော့ဒါခုနကကျွန်တော်ပြောခဲ့တဲ့ဟာလေးပေါ့နော်ကိုနိုင်ကလည်းဒီ foundation ကနေပြီး scholarship winner ဖြစ်နိုင်တယ်လို့ဒီ foundation အတွက်ကိုလည်းကိုက donor ဖြစ်နိုင်တယ်ပေါ့နော်အဓိကဒီမှာဆိုလို့ရှိရင်ဒီ foundation ကနေသူတို့တရားဝင်ပေါ့နော်လောက်ထားတဲ့
channel လေးရှိတယ် YouTube မှာကျွန်တော်တို့ဒီ e-drama ဆိုတဲ့ channel လေးရှိတယ်ပေါ့နော်ဒီမှာဆိုလို့ရှိရင် तू က subscriber ကအလုံးပေါင်းဒီမှာ 98.7k ရှိတယ်ပေါ့နော်ပုံမှန်တော့ဒါကတော့ဗုဒ္ဓဘာသာတွေဆိုလို့ရှိရင်တော့သူတို့ဒီတရားနဲ့ပတ်သက်တဲ့ဟာတွေအဓိကဒီ channel ကနေ तू ကတင်ပေးတယ်တင်ပြီးတော့ကိုကတရောင်းတနေရာနေပြီးဒီမှာဝင်ပြီးတော့ contribution လုပ်လို့ရတယ်ပေါ့နော်ဝင်ကြည့်ပေးခြင်းအဖြစ်နောက်ပြီးတော့ဒီမှာဆိုလို့ရှိရင် तू ကဒီမှာခုနကျွန်တော်ပြောခဲ့တဲ့ဒီလုပ်ရှင်တယ်ကိုက donate လုပ်ချင်တယ်ဆိုလို့ရှိရင် crowdfunding ပုံစံမျိုးနေနဲ့တစ်လကိုဘတ်50ဒီမှာ100 level 2ဆိုလို့ရှိရင်125ဘတ် level 3ဆိုလို့ရှိရင်ဘတ်300ဆိုပြီးတော့အဲ့လိုမျိုး contribution ကိုဘက်ကနေလုပ်ပြီးလို့ရတယ်ပေါ့နော်ပြီးတော့ဒီမှာချိတ်လုပ်နေကို scholarship winner ဖြစ်သွားလို့ရှိရင်နောက် opportunity ဘာရနိုင်လဲဆိုတော့ကိုနိုင်က content creator ဖြစ်နိုင်တယ်ပေါ့နော်ဒါဒီ foundation က committee ကဦးဆရာတွေနောက်ပြီးတော့ဒီညီမလေးတွေအကိုတွေညီမတွေပေါ့နော်သူတို့ကနေပြီးတော့ vibe မျိုးကူပေးပြီးတော့လုပ်ပြီးတယ်ကိုနိုင်ကဒါကျွန်တော်တို့ဒီ scholarship winner တွေကိုယ်တိုင် create လုပ်ထားတဲ့ content တွေပေါ့နော်ဒီ content တွေမှာကိုကဒီ you and bound ဆိုတဲ့ဟာလေးကို channel လေးတစ်ခုရှိတယ်အဲ့ရနေပြီးတော့လေနောက်ပိုင်းဆိုလို့ရှိရင် scholarship ကဒီရရှိထားတဲ့ winner တွေနဲ့ပတ်သက်တဲ့ဟာတွေသူကစတိုက်တင်ပေးသွားဖို့ရှိတယ်အဲ့တော့ဒီကနေလေသူက monetization ပုံစံမျိုးဖန်တီးပြီးတော့ဒီ scholarship winner တွေအကုန်လုံးပေါ့နော်တစုတစည်းတဲ့သူတို့ရဲ့ content လေးတွေ့ရမယ့်ဟာမျိုးသူတို့ဖန်တီးပေးထားမျိုးရှိတယ်ပေါ့နော်ဒါလေးကိုလည်းစိတ်ဝင်စားတဲ့ contribution လုပ်ချင်တယ်ဆိုလို့ရှိရင်တစ်ချက်လောက်ဝင်ပြီးတော့ကြည့်ပြီးပြရပါတယ်ဒီ scholarship ကတခြား scholarship တွေနဲ့ကွာတဲ့တစ်ချက်ကအဲ့တခုလေးပါပုံမှန်ကိုနိုင်ကလည်း donor ဖြစ်နိုင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီ scholarship နဲ့ပတ်သက်ပြီးအချိန်အများကြီးမယူဘူး။ဘာလို့ဆိုတော့ဒီဟာ straight forward အရင်ဖြစ်တယ်ပေါ့နော်။ရှင်းလင်းနဲ့နောက်ပြီးရှောက်ရတာလည်းသူကအရင်မခတ်ဘူး။ဒီလိုတဲ့ချက်လက်တွေအကုန်လုံးတနေရာထဲမှာစုစည်းပေးထားပြီးတော့အဲ့ဒါအကုန်လုံးသူကရှောက်လို့ရတယ်။အဲ့တော့ကြည့်လိုက်ကျွန်တော်ဒီ simnatan.org ဆိုတဲ့ website ကိုသွားပြီးတော့ဒီဟာလေးအကုန်လုံးကြည့်လို့ရတယ်လို့ဒီကိုယ့်ရဲ့ဒီ eligibility requirements တွေပေါ့နော်အဲ့ဒါကြီးကျွန်တော်တို့ကြည့်လို့ရတယ်။ပြီးတော့ကိုယ့်ရဲ့ဒီလိုအပ်တဲ့စာရွက်စာတမ်းတွေလိုအပ်တင်ရမယ့်ဟာတွေအကုန်လုံးကိုစုဆောင်းထားပြီးတော့ဒီ deadline တိုင်တင်လို့ရတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်ရဲ့တစ်ခုသိချင်တာရှိလို့ရှင်လေတဲ့ဒီ presentation ပြီးသွားတဲ့အချိန်မှာကျွန်တော်ရဲ့ဒီ email ကိုလည်း email ပို့ပြီးမေးလို့ရပါတယ်ပေါ့နော်ကျွန်တော် presentation ကဒီနေ့ရောဒီလောက်ပါပဲဒီထဲမှာကျွန်တော်ဟိုပါပေါ့နော်အဆင်ပြေရဆိုလို့ရှိရင်မေးထားတဲ့မေးခွန်းလေးတစ်ချက်လောက်အဲ့လိုမျိုးကျွန်တော်ဖြေပေးသွားမှာပေါ့နော်ဟိုဒီ participant တွေအနေနဲ့ဟိုမေးခွန်းကိုကြတော့ဟိုဘယ်လိုလက်ခံမလဲဆိုတာကျွန်တော်ဒီဟိုညီမလေးတို့ဟို Glory Academy ကတစ်ချက်လောက်စီစဉ်ပေးပါအောင်နော်ဟုတ်ဟုတ်ကဲ့ပါခုလိုမျိုးကိုယ့်ရဲ့အတွေ့အကြုံလေးတွေကိုတေချာလေးပြောပြပြီးအတွက်ကျေးဇူးတင်ပါတယ်ရှင်ဆိုတော့အရင်ဆုံးဒီ photo session photo session လေးအရင်တွားလိုက်ပါမယ်ရှင်ဆိုတော့ဟုတ်ကဲ့ရှာလေးတစ်ချက်အဆင်ပြေလို့ရှိရင် photo session လေးလုပ်ပေးပါအောင်ရှင်ပုံမှန်ဆိုရင်ကျမတို့ Glory Academy မှာ3ပုံရိုက်လေးရှိရပေါ့နော်ဆိုတော့ဒီညလည်း3ပုံရိုက်ပါမယ်ရှင်ရှာလေးအဆင်ပြေလားမသိဘူးဟုတ်ကဲ့ဟုတ်တရုတ်တဲ့ participant တွေအနေနဲ့ကင်မရာလေးတွေတစ်ချက်ဖွင့်ပေးကြပါအောင်ရှင်ပုံလေးရိုက်ပါဆို3ပုံရိုက်ပေးပါနော်ရှာလေးပြပါရေးပြပါမယ်အစစ်ပြင်းကမာလေးတစ်ချက်ဖွင့်ပေးကြပါအောင်တဲပုံလေးပေးလို့ရပါတယ်ကဲအဲ့ဆိုရင်လိုက်ပါမယ်နော်1 2 3ခဏလေးပါနော်နောက်တစ်ခုထည့်ရိုက်ပါဦးမယ်ဒီနောက်တစ်ခါရိုက်ပါမယ်1 2 3အေးလေးပြကြပါအောင်ဟုတ်ပါပြီနောက်စီလိုက်ပါအောင်မယ်Look at it. Yeah. No, now some the phone the chala like 1 2 3
ကဲရပါပြီကျေးဇူးတင်ပါတယ်တကယ်လို့စင်မပြေတော့ဆိုရင်တော့ကင်မလေးပြပိတ်ချင်းပိတ်လို့ရပါတယ်ဒီမှာကိုယ်ချုံမနှစ်ပါးပုံလေးဒီများရေးစီခြင်းနဲ့ဆိုလဲစဖွင့်ထားလို့ရပါတယ် ကဲပါဝင်ပေးတဲ့တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင်ကဲဆိုတော့ဟုတ်ကဲ့အခုဒီ registration form ကမိကုန်းတွေအရင်ဆုံးဖြည့်ပေးလို့ရပါတယ်ရှင်ပြီးတော့မှဒီ live chat တွေကတချို့ပြီးတော့ mic ဖွင့်ပြီးတော့လည်းမေးလို့ရပါတယ်ရှင် participant တွေနဲ့လည်းဟုတ် ကျွန်တော်ဒီမှာပေါ့နော် screen လေး share လိုက်မယ်ပေါ့နော်ဟုတ်အကုန်လုံးလည်းမြင်ရအောင်ပေါ့နော်ဟုတ်ဒီမှာဆိုလို့ရှိရင်ကျွန်တော်မေးထားတဲ့မေးခွန်းလေးတစ်ခုချင်းစီဖြေပေးမယ်ပေါ့နော်အမေနဲ့သက်လေးဖြေပေးမှာပဲအများကြီးဖြစ်နေမှာဆိုတော့တချို့မေးခွန်းတွေကအဲ့လိုမျိုးပြန်ထပ်နေရမျိုးတော့ရှိတတ်တယ်ပေါ့အဲ့လိုမျိုးတော့ကျွန်တော်ကြော်သွားလိုက်မယ်ပေါ့နော်ဒီမှာပထမဆုံးမေးထားတဲ့ဟာပေါ့နော် CDN ကျောင်းသားရဲ့အတွက်ကြီးပဲလားမဟုတ်ပါဘူးเนาะကျောင်းသားမှန်သမျှကျွန်တော်တို့က undergrad နဲ့ postgrad ပေါ့နော်ဒီ higher education ဆိုတဲ့ကျောင်းသားမှန်သမျှအဲ့မှာတက်နေတဲ့ကျောင်းသားမှန်သမျှပေါ့နော်ကျွန်တော်တို့ရှောက်လို့ရပါတယ်အဲ့တော့ရှောက်မဲ့ကျောင်းသားကျောင်းသူတွေနဲ့ဘာတွေအရေးကြီးဆုံးပြင်ဆင်ရမယ့်အချက်တွေလဲဆိုတော့မေးထားဟာကြတော့လေကျွန်တော်ခုနပြောတဲ့ application form အရေးကြီးဆုံးပဲသူကapplication form မှာကိုယ့်ရဲ့ဒီ volunteering experience တွေနောက်ပြီးအခါကျတော့ကိုယ့်ရဲ့ academic record တွေ achievement တွေ commitment တွေအဲ့ဒါတွေကိုသူကအဓိကအဲ့လိုမျိုးအသေးစိတ်ရေးခိုင်းတာမျိုးရှိရခါကျတော့ application form ကအရင်အရေးကြီးဆုံးပဲပြီးတော့ဒုတိယအရေးကြီးဆုံးစီနေဆိုလို့ရှိရင်ဒီ application ကိုတင်ဖို့အတွက်လိုအပ်တဲ့စာရွက်စာတမ်းတွေပေါ့နော်အဲ့ဒါတွေကြိုပြီးပြင်ဆင်ထားဖို့လိုတယ်တချို့တွေဆိုလို့ရှိရင်ကျွန်တော်တို့ကဒီဟိုပါပေါ့နော်academic record တွေ transcript တွေဆိုလို့ရှိရင်ကိုကအဲ့လိုမျိုး bachelor ပြီးထားလူဆိုလို့ရှိရင်ခါကြကိုကတင်ပေးဖို့လိုရဆိုလို့ရှိရင်သူကတင်ပေးလိုက်တဲ့အချိန်မှာအဲ့ဒါမျိုးတွေကြိုပြီးယူထားရှိဘာလို့ဆို transcript တို့တင်တော့ဒီဟိုဟာတွေကနောက်ပါလေ CGP တို့ပါချက်ချင်းသူကမရဘူးအဲ့ဒါကြိုပြီးကိုကပြင်ဆင်ထားဖို့လိုအပ်တယ်မရှိသေးဘူးဆိုလို့ရှိရင်တော့အမြန်ဆုံးအဲ့လိုပြင်ဆင်ထားတယ်ပေါ့နော်နောက်ပြီးတော့တတိယဒါ sorry နောက်ဆက်ကြအောင်ပါเนาะတတိယအရေးကြီးဆုံးကအဓိကဒီ deadline မကျော်ဘူးပဲသူက deadline ကပုံမှန်ဆိုလို့ရှိရင်မနစ်ကကျွန်တော်ခုနပြောတယ်လို့31ရက်နေ့ထိလက်ခံတယ်ဒါပေမဲ့ဒီနှစ်မှာ तू ကအဲ့လိုရှောက်တဲ့လူအရန်များလို့ထင်တယ်ကြီးရတော့နည်းနည်း short လိုက်တယ်เนาะအဲ့တော့ကိုကရက်ကသိမ့်မကြံတော့ရှင်းပြောလို့ရှိရင်တစ်လလောက်ပဲကြံတော့ဒီနေ့16ရက်ဆိုတဲ့အခါကျတော့အဲ့အချိန်ထဲမှာဝင်အောင်ပြင်ဆင်ထားဖို့လိုတယ်ပေါ့เนาะနောက် university ကသတ်မှတ်ပြီးသားလားဆိုတဲ့ဟာပေါ့เนาะအဲ့လိုမရှိဘူးဒီ Asia မှာရှိနေတဲ့တက္ကသိုလ်မှန်သမျှ तू ကရှောက်လို့ရတယ်ဘယ်နိုင်ငံမှာရှိတဲ့တက္ကသိုလ်ပဲဖြစ်ဖြစ် तू ကရှောက်လို့ရတယ်ဒါပေမဲ့ Asia မှာတော့ဖြစ်ရမယ်တခြား Europa တို့တခြားအနောက်နိုင်ငံတွေ Western မှာဖြစ်နေတဲ့ဟာမျိုးတော့ तू ကမရဘူးပေါ့နော် Asia Pacific မှာတက်နေရဒါပေမဲ့ University ကမြန်မာနိုင်ငံလည်းဖြစ်လို့မရဘူးမြန်မာနိုင်ငံမှာလက်ရှိတက်နေတဲ့အကြောင်းသားဖြစ်လို့မရဘူးပေါ့နော် Asia Pacific အဲ့မှာတက်နေတဲ့အကြောင်းသားဖြစ်ရမယ်ပြီးတော့ဒီမှာကျွန်တော်စိတ်ဝင်စားတာတခုပေါ့နော်ဒီမှာ chat ထဲမှာမေးတဲ့ဟာကျွန်တော်ဒါဆက်ပြီးဖြေလိုက်မယ်သူက online university ရလားပုံမှန်သူ့ရဲ့ criteria ရဆိုလို့ရှိရင်မရဘူးဘာလို့ဆိုတော့သူက in person တက်နေတဲ့လူတွေကိုပဲဦးစားပေးပြီးတော့သူကပေးတာဒီလူတွေကခုနလို living cost တွေရှိမယ် expense တွေရှိမယ်ပေါ့နော်ဟို online course တွေမှာကြာဒါကကြောင့်နဲသွားတယ်တခြား internet တွေဘာလို့ရှိရပါတော့ဒါတော့ရှိတာပေါ့ internet bill တို့ဘာလို့ဟာမျိုးရှိတယ်ဒါပေမဲ့အဲ့လိုမျိုးကိုက eligible ဖြစ်လားမဖြစ်လားကိုလက်ရှိဒီနှစ်မှာသူတို့ကထည့်ပြီးစဉ်းစားပေးလို့ရနိုင်မရနိုင်တော့မတိကျတဲ့ခါကျတော့ဒီ website မှာရှိတယ်သူတို့ရဲ့ contact information email ဖြစ်ဖြစ်Facebook မှာဆိုလို့ရှိရင်လည်းဒီ SMD ရဲ့သူတို့ဟို Facebook page ရှိတယ်ပေါ့နော်အဲ့မှာလို့ဓာတ်ရိုက်သွားပြီးတော့မေးကြည့်ရင်တော့အကောင်းဆုံးပဲဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့တော့ဒီရတဲ့အထက်မှာတော့ online university တက်တဲ့လူတယောက်မှတော့မပါဘူးပေါ့နော်အကုန်လုံးက physical တွေပဲတက်နေတော့so far ကျွန်တော်ဒီလောက်မှလည်း physical တက်နေတဲ့လူပဲသူကဦးစားပေးပြီးတော့ပေးတာပေါ့နော်ပြီးတော့အသက်အရွယ်ကန့်သက်ထားရှိလားပေါ့မရှိပါဘူးဟုတ်တက်လို့ရတယ်ဒါပေမဲ့တက်တဲ့အချိန်မှာကျွန်တော်ခုနပြောသလိုပဲဒီ higher education တက်နေတဲ့အကြောင်းသားဖြစ်ရမယ်မြန်မာအကြောင်းသားဖြစ်ရမယ်ပေါ့နော်နောက် SCE ဒါ interview ဖြေတာအတွက်လိုအပ်မယ့်အရာတွေပြောပြပေးသိချင်ပါတယ် SCE ကတော့ခုနအဓိကကိုယ့်ရဲ့ဒီ personal statement လို့ဟာမျိုးအဓိကထားပြီးတော့ focus ထားပြီးရေးရမယ်ပေါ့နော်ကိုဘာကြီးလုပ်ခဲ့လဲဒါရှင်းပြောလို့ရှိရင်တော့ကိုဘာကြီးလုပ်ခဲ့တာကိုအသိဆုံးဆိုတဲ့ခါကျတော့လေရေးရတော့ဟိုစာစီရတော့နည်းနည်းမလို့ပေါ့နော်စာပုံစံမျိုးဆန်တော့စီရတဲ့ဟာမျိုးတော့ရှိတယ်အဲ့ဒါမျိုးလေးတွေတိကျပြင်ဆင်ထားသိချင်တယ်ပေါ့နော်အဲ့ဒါကိုလည်းသူကအဓိကကြည့်ရပေါ့ personal statement ကိုတိကျလေးရေးပေးပြီးတော့တင်ပေးဖို့လိုပဲပြီးတော့ဒီ interview မှာကိုကဒီပထမ stage ကိုကြော်ပြီး interview ကိုပါသွားတယ်ပေါ့နော်ပါသွားရဆိုလို့ရှိရင်အဓိကကိုကဘယ်လောက်ထိဒီ contribution ပြန်ပြီးလုပ်ပေးနိုင်လဲဆိုတဲ့ဟာမျိုးအဓိကဇောင်းပေးပြီးတော့မေးရပေါ့နော်အဲ့ဒါကိုအဓိက focus ထားပြီးမေးတယ်ဒီ committee က member တွေကပေါ့နော်နောက်ပြီးအဲ့လိုမျိုးကိုယ့်ရဲ့ဒီ
ကိုယ့်ဟို academic မှာဆိုလို့ရှိရင် academic ပေါ့နော်ဒီ lifestyle နဲ့ပတ်သက်ပြီးတော့ကြုံရတဲ့ challenges တွေကိုဘယ်လို coping လုပ်လဲဒါမျိုးတွေသူအဲ့လိုမျိုးထည့်ပြီးမေးလို့ရှိတဲ့အခါကျတော့အဲ့ဒါလေးလည်းနည်းပြင်ဆင်ထားလို့ရတယ်ပေါ့နော်နောက်ပြီးတော့master degree တက် scholarship ပေးပါသလားဆိုတော့ပေးပါတယ် master PhD bachelor သုံးခုလုံးလျှောက်လို့ရတယ် interview question တွေကခုနကကျွန်တော်ပြောတဲ့အထက်မှာပါပြီးသွားဆိုတဲ့အခါကျတော့အဲ့ဒါလေးကိုကျွန်တော်ကြော်သွားလိုက်မယ်ပေါ့နော်နောက်ပြီးတော့ဒီ step by step ကဆိုလို့လေခုနကကျွန်တော်ပြောခဲ့လို့ပဲဒီရဲ့ eligibility criteria ကိုကျွန်တော်ကြည့်ပြီးတော့အဲ့မှာ step by step ပေါ့နော်ကိုက eligible ဖြစ်တယ်ဆိုလို့ရှိရင် application form မှာလိုအပ်တဲ့အချက်လက်တွေအကုန်ဖြည့်ပြီးတော့ခါကျတော့ရှောက်လို့ရတယ်ပေါ့နော်တော့ scholarship က partial ဖြစ်တဲ့အတွက်တကယ်လို့ရခဲ့လို့ရှိရင်နဲ့သတ်မှတ်ထားတဲ့ amount ပေးရလားဒါမှမဟုတ်လိုတဲ့ငွေ amount ပဲစိုက်ပေးရလားဆိုတော့ခုနကကျွန်တော်ရှင်းပြခဲ့တယ်လို့ပါပဲသူရဲ့သတ်မှတ်ထားတဲ့ amount ပဲပေးတာscholarship အတွက်ဆိုလို့ရှိရင်ကျွန်တော်တို့$1,200 fellowship အတွက်ဆိုလို့ရှိရင်$1,500ပေါ့နော်အဲ့တော့ကိုက fellowship အတွက်လည်း eligible ခုနဖြစ်တယ် mental and health ပေါ့နော် psychology အဲ့လိုမျိုးဟာမှာ eligible ဖြစ်တယ်ဆိုလို့ရှိရင်ရှောက်လို့ရတယ်ပေါ့နော်အဲ့တော့တစ်နှစ်စာလား graduate ဖြစ်သွားဒီထောက်ပံ့တာလားဆိုတစ်နှစ်စာပါတော့ one time payment ပဲအဲ့တော့ကိုကgraduate မဖြစ်မချင်းနောက်နှစ်တွေမှာပြန်လျှောက်လို့ရတယ်ဥပမာကျွန်တော်ဆို2025ဟိုရထားတယ်ခု2026မှာကျွန်တော်ပြန်လျှောက်လို့ရတယ်ကိုကလိုအပ်ချက်ရှိနေသေးရဆိုလို့ရှိရင်ပေါ့လေပြန်လျှောက်လို့ရတယ်ဒါပေမဲ့ payment ကတော့ one time payment ပဲခုနလို one time payment ကိုနှစ်ခါခွဲပေးရပေါ့နော်အဲ့တော့how did you prepare to get scholarship ကတော့ကျွန်တော်ခုနနည်းနည်းရှင်းပြပေးသွားပြီပေါ့နော်ပြောရတဲ့ထဲမှာလည်းပါသွားတယ်I would know scholarship applicant how to make personal statement stand out scholarship essay is a scholarship online federal schools student ပေါ့နော်အဲ့ဒါခုနကကျွန်တော်ပြောခဲ့လို့ပါပဲ online federal school student တွေနဲ့ပတ်သက်ပြီးတော့အဲ့ဒီဟာကိုဒီ scholarship ကိုတိုက်ရိုက် email ပို့ပြီးတော့မေးစီချင်တယ်ပေါ့နော်ပုံမှန်သူကဒါမျိုး specifically highlight လုပ်ထားမျိုးမရှိတဲ့အခါကျတော့သူတို့အနေနဲ့ပေးနိုင်မလားမပေးနိုင်မလားဆိုတဲ့အခါကျတော့အဲ့ဒါ comment ရဲ့ဆုံးဖြတ်ချက်ပေါ့နော်ဒါပေမဲ့သူကတော့ခုနကကျွန်တော်ပြောသလိုပဲ priority ထဲမှာတော့ပါမယ်မထင်ဘူးပေါ့နော်ဒါပေမဲ့တစ်ချက်တော့မေးကြည့်ပါသူတို့ကနေပြီးတော့ဒီ decision ကဒီဘက်က inquiry ပေါ်မှာမူတည်ပြီးတော့ဘာများအဲ့လိုမျိုးရှိနိုင်တယ်လေပေါ့နော်အဲ့တော့could you please mention some example of those institution ပေါ့နော်ဒါကတော့ကျွန်တော်တိတ်ပြီးတော့နည်းနည်းလက်လန်းမမိတဲ့ခါကျတော့ဒီမိကုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်မသိဘူးပေါ့နော်ဒါ honestly ပြောပြရစီနောက်ပြီးတော့ tips for essay ကတော့ခုနကကျွန်တော်ပြောလို့ essay မှာသူက personal statement ကိုအဓိက highlight အတိုင်းထားပြီးတော့မေးရခါကျတော့ဒါကိုအဓိကထားပြီးပြင်ဆင်ထားရင်တော့အကောင်းဆုံးပါပဲနောက် environmental study climate change ပါညာပေါ့နော် master sustainable master program အတွက်လက်ရှိဒါတော့ဟိုပါ out of topic တော့နည်းနည်းဖြစ်သွားပါတော့ program နဲ့ကျွန်တော်ဟာနဲ့နည်းနည်းသွားဆိုင်တယ်ဒီမှာကိုဘယ်မှာကြောင်းတက်ဖို့စဉ်းစားနေရလဲပုံမှာတော့အများကြီးဆိုင်တယ်ထိုင်းမှာလားဒါမှမဟုတ်မလေးမှာလားဒါဆိုဘာလို့ဆိုတော့ကြောင်းတက်တော်များများဒီမှာ solution တက်ကြတာထိုင်းရှိမယ်မလေးရှိနော်စင်ကာပူတော့အလောက်မရှိပေါ့နော်မလေးနဲ့ထိုင်းနဲ့အများဆုံးပဲဒါမှမဟုတ်ကိုကခြား choice တွေရှိဂျပန်လိုဟာမျိုးကိုသွားကြတယ်ဆိုလို့ရှိရင်လည်းအဲ့မှာသက်ဆိုင်တဲ့ major တွေကသူ့ဟာနဲ့သူတော့အစုံရှိတယ်ပေါ့နော်ဒါကတော့ကျွန်တော်ကတော့ overall အနေနဲ့ပြောမယ်ဆိုလို့ရှိရင်အရန်ကျယ်ပြန့်တဲ့ခါကျတော့ကိုတက်ချင်တဲ့ major ကိုတက်ချင်တဲ့ကျောင်းနိုင်ငံဟာကို faculty ဒီမှာသွားပြီးဓာတ်ရိုက်ကြည့်တာတော့အကောင်းဆုံးပဲလက်ရှိတက်နေတဲ့မဟီတော်မှာဆိုလို့ရှိရင်တော့ရှိတယ် environmental study environmental resource study ဆိုတဲ့ဟာမျိုးရှိတယ်ပေါ့နော်နောက်ပြီးတော့ဒီကျွန်တော်အခုတက်နေတဲ့ program ဆိုလို့ရှိရင် sustainable development အဲ့ဒါမှာဒီ ASEAN focus အနေနဲ့တက်တဲ့ master program ရှိတယ်ပေါ့နော်ဒါကချူလာမှာလည်းရှိတယ် South Asian Study ဆိုပြီးတော့ရှိတယ်နောက်ပြီးတော့တခြား CMU လို့ဘာလို့မှလည်းသူတို့ဒီအားနဲ့ပတ်သက်တဲ့ဟာရှိတယ်ပေါ့နော်ဒါတော့ကိုတက်ချင်တဲ့နိုင်ငံနဲ့အကြောင်းပေါ်မှာမူတည် faculty တိုက်ရိုက်စုံစမ်းတာတော့အကောင်းဆုံးဖြစ်ပါလိမ့်မယ်ဘာလို့သူတို့ရဲ့လိုအပ်ချက်တွေ eligibility requirement တွေကတစ်ခုနဲ့တစ်ခုမတူနိုင်တာမဟုတ်လို့ပေါ့နော်ပြီးတော့တချို့ program တွေဆိုလို့ရှိရင်ကျွန်တော်သိတဲ့လောက်မှာသူတို့ faculty ကနေတိုက်ရိုက်ပြီးရ scholarship တွေရှိတယ်prospect ဘာမှဆိုလို့ရှိရင်လက်ရှိမဟီတော့မှာဒီ environmental resource study နဲ့သူတို့ collaboration လုပ်ထားတယ်ပေးရပါတော့ scholarship ပေးတယ်အဲ့တော့အမှ tuition fees တွေ waiver တွေရနိုင်တဲ့အခါကျတော့ပို့ပြီးတော့ပို့စစ်ပြရပါတော့ဒါတော့ခုနဒီ scholarship နဲ့မဆိုင်တဲ့ program အကြောင်းပေါ့နော်နောက် veterinary major တဲ့လက်ရှိမဟီတော့ကျွန်တော်တက်နေတဲ့ဟာနဲ့အခြေခံပြီးပြောမယ်ဆိုလို့ရှိရင်မဟီတော့ကဒီမှာဆိုရင်ဆေးနဲ့ပတ်သက်ပြီးတော့နာမည်ကြီးတယ် veterinary science ဆိုတဲ့ဟာကဒီမှာရှိတယ်လက်ရှိတက်နေတဲ့မြန်မာလည်းရှိတယ်ပေါ့နော်ဒါပေမဲ့လူဝရမ်းနေတယ်master program ကိုတက်တာများကြတယ်ပေါ့နော်အဲ့တော့စိတ်ဝင်စားရဆိုလို့ရှိရင်ထိုင်းနိုင်ငံအကြောင်းတွေမှာအဓိကဒီ top university public university တွေမှာအဲ့လိုမျိုးမေးကြရရှိပါတယ်ပေါ့နော်အဲ့ဒါလေးကျွန်တော်ဖြေးလိုက်ပါမယ်ပေါ့နော်ပြီးတော့ကျွန်တော် chat လေးကိုတစ်ချက်မြန်မြန်လေးကြည့်လိုက်ပါမယ်ဟုတ်
online university ကခုနကျွန်တော်ဖြေတော့ဖြေပြီးသွားပြီပေါ့နော်ဂျပန်မှာ college တက်နေတဲ့လူဆိုရင်ရောရမလားပေါ့နော်အဲ့ဒါနည်းနည်းစိတ်ဝင်စားစရာကောင်းတယ်ဘာလို့လဲဆိုတော့ဒီထဲမှာလည်းအဲ့ college ကိုတက်နေတဲ့လူတယောက်ကျွန်တော်တို့ထဲမှာပါတယ်ထင်တယ်ပေါ့နော်ဒါပေမဲ့အဲ့ဒါကနည်းနည်းတော့ controversial တော့နည်းနည်းဖြစ်တယ်ပေါ့နော်ပုံမှန်ဆိုလို့ရှိရင် तू က undergrad ကိုပဲအဓိကဦးစားထားပြီးတော့ဦးစားပေးပြီးတော့ तू ကပေးတာပေါ့နော်အဲ့တော့ဂျပန်မှာ college တက်နေတဲ့လူဆိုလို့ရှိရင်တော့ကျွန်တော်ထင်တာတော့ eligible မဖြစ်ဘူးသူ university higher education level ကိုပဲသူကအဓိကဦးစားထားပြီးတော့ပေးတာပေါ့နော်ဦးစားပေးပြီးတော့သူကအဲ့လိုမျိုးလုပ်တာဆိုတဲ့အခါကျတော့ college တက်နေရဆိုလို့ရှိရင်တော့သူကgenerally ပေါ့ eligible မဖြစ်ဘူးလို့ပြောလို့ရတယ်နောက်ပြီးတော့ဒီမှာကျွန်တော် DM ကနေလာမေးထားတာပေါ့နော်ကျောင်းကဝင်ခွင့်ရပြီးမှပဲရှောက်လို့ရလားဆိုတော့ဟုတ်ပါတယ်ဝင်ခွင့်သူကရပြီးတော့မှဟိုက proof ပေါ့နော်ဒီကျောင်းကနေဝင်ခွင့်ရထားတယ်ဒါမှမဟုတ်ကျောင်းသားဖြစ်တယ်ဆိုတဲ့ proof တစ်ခုကိုတော့သူကပြရမယ်သူကကျောင်းလျှောက်ချင်ပေမဲ့ IELTS SAT တို့ match လာမှဖြေပြီးကျောင်းထောက်မှာဆိုတော့ဒီ scholarship ကိုရှောက်လို့အဆင်ပြေလားပေါ့နော်ကျွန်တော်အမြင်ပေါ့နော်ဒါ personally ကပြောရမယ်ဆိုလို့ရှိရင်မ okay လောက်ဘူးဗျဘာဖြစ်လို့ဆိုတော့ तू ကခုနပြောသလိုကျောင်းရဲ့ဒီ acceptance letter ရပြီးကိုကဒီကျောင်းကိုတက်ပါတော့မယ်ဆိုပြီးတေချာရဲ့ချိန်ကြမှာဒီ scholarship ကို तू ကလက်ခံတာပေါ့နော်မဟုတ်ရင်ကြားထဲမှာမတက်ဖြစ်တာမျိုးဆိုလို့ तू က fraud ဖြစ်နိုင်တယ် fraud ဖြစ်သွားလို့ရှိရင်ဒီဟာပေါ့နော်မပေးရခါကျတော့တခြားလူတွေနဲ့တကယ်လူရဲ့လူတွေအတွက်ဆုံးရှုံးမှုတွေအများကြီးဖြစ်သွားနိုင်တယ်ပေါ့နော်အဲ့တော့ကိုဘက်ကလိုအပ်တဲ့စာရေးစာတမ်းတွေအကုန်လုံးပြင်ဆင်ထားရင်တော့အကောင်းဆုံးပဲပေါ့နော်ပြီးတော့scholarship include for ဒီမှာJapanese language school ပေါ့နော်အဲ့ဒါကတော့ကျွန်တော်အမြင်အရပေါ့နော် eligible သူကမဖြစ်ဘူးလို့ပြောလို့ရတယ်အဲဆိုတော့ဘယ်လို language school မှာကိုကဘာတက်နေရလဲပေါ့နော်diploma လားဒါမှမဟုတ်ဘယ်လိုလဲ certificate program လားဒါမျိုးရှိနေတာဟုတ်အဲ့တော့ကိုကဘယ်လို program လဲပုံမှန်ဆိုလို့ရှိရင်သူက undergrad ကိုအဓိကဦးစားထည့်ပြီးဘွဲရတဲ့ဟာမျိုးပေါ့နော်ဘွဲရတဲ့ဟာမျိုးအဓိကဦးစားပေးပြီးတော့သူကပေးတာဆိုတဲ့ခါကျတော့အဲ့လိုမျိုးတော့ရှိတယ်လေဟုတ်နောက်ပြီးတော့ဟုတ် university application timeline and so it matches the time assume thatဟုတ် application timeline ဆိုတာကကြတော့ဒါကဟုတ် university intake ကတဲ့ August September January စမယ်ဆိုလို့ရှိရင်scholarship disbursement schedule ကဘယ်လိုဖြစ်သွားမလဲပေါ့နော်ဟုတ်အဲ့ဒါကတစ်ချက်ပေါ့နော်ကိုကဝင်တာဖြစ်သွားတဲ့အချိန်မှာသူကတစ်ချက်ညှိလို့ရတယ်ကိုကဒီ disbursement ကိုရှောက်ပြီးသွားပြီကိုမှလည်းစာရစာတနေရှိနေပြီစားတက်မဲ့အချိန်ကအဲ့အချိန်လောက်မှဖြစ်မယ်ဆိုလို့ရှိရင်ကိုလိုရဲ့အချိန်မှာသူကလွှဲပေးလို့ရတယ်နော်အဲ့လိုမျိုးသူတို့ညှိလို့ဒါပြောပြီးသူတို့လုပ်ပေးလို့ရတယ်ပေါ့နော်ပြဿနာတော့မရှိဒါပေမဲ့ခုနကျွန်တော်ပြောသလိုရလာသေးကြတယ်ဆိုလို့ရှိရင်ဒီ university ကနေကိုယ့်ကိုလက်ခံတဲ့စာပေါ့နော်အဲ့ဒါတော့ကျွန်တော်ရှိထားရမယ်ပြီးတော့ commitment လည်းကိုကတေချာပေးပြီးတော့ကျောင်းတက်နေပါဆိုတဲ့ဟာမျိုး proof ပေါ့နော်အဲဆိုတော့ကျောင်းသားဖြစ်ပြီဆိုလို့ရှိရင် proof of enrollment ကကျောင်းကနေပြီးတော့ထုတ်ပေးတာဟိုဒီထိုင်းကျောင်းနေဆိုလို့ရှိရင်သူကထုတ်ပေးတယ်ဒီကကျောင်းတက်နေပါကျောင်းသားဖြစ်နေဆိုတဲ့ဟာမျိုးပြနိုင်မှာသူကအဆင်ပြေမှာပေါ့နော်မဟုတ်ရင်ခုနကျွန်တော်ပြောသလိုပဲ potential fraud တွေဖြစ်နိုင်တယ်ကိုမရဘဲနဲ့ကိုဒီပတ်စံကိုတခြား scam ဖြစ်သွားမျိုးလည်းဖြစ်သွားရဆိုလို့ရှိရင်ကြတော့အဆင်မပြေဘူးပေါ့နော်တကယ်လိုရဲ့လူတွေမရဘူးဖြစ်သွားနိုင်တယ်ဟုတ်တော့မေကုန်းနေရတော့ကျွန်တော်ထင်တယ်ဒါအကုန်ပဲထင်တယ်တကယ်လို့မေးတင်တာရှိလို့ရှိရင်လည်း mic ဖွင့်ပြီးမေးလို့ရတယ်လို့စာလည်းပို့လို့ရတယ်ပေါ့နော်ဟုတ်ကဲ့ကောဆိုတော့မေကွန်းတစ်ခုရှိရပေါ့နော်ဒီမေကွန်းကဒီscholarship ဒီ application form မှာပေါ့နော်ဖြည့်ရတဲ့ဟာဒီ passport ownership form ဖြည့်ရတဲ့ဟာမှာပေါ့နော်ဒီ passport number check number 1ရယ်2ရယ်အဲ့ဒါဖြည့်ရနည်းနည်းရှင်းပြပေးပါအောင်ရှင်သူကဒီpassport number ရဲ့ sum digit sum number ဆိုတော့ဘယ်လိုမျိုးအဲ့ဒါနည်းနည်းလေးရှင်းပြပေးပါအောင်ရှင်ဟုတ်သူကပုံမှန်ကျွန်တော်တို့ကpassport တချို့ဟာဆိုလို့ passport number တွေတိုင်းရဲ့တောင်းတာမျိုးရှိတယ်ဒီမှာဆိုလို့ရှိရင်ဒီSidana Dixon ဆိုတဲ့ scholarship တစ်ခုရှိတယ်ဒါ by the way ပေါ့နော်ပြောပြဒီမှာဘာလို့ဒီမှာ language program တွေ Glory ကလည်းတင်နေဆိုတဲ့ခါကျတော့ ESL ပေါ့နော် ESL teacher တွေဆိုသူကလုံးဝတီးတန့်ပေးတဲ့ scholarship ရှိတယ်အဲ့မှာဆိုလို့ရှိရင်သူက passport number တွေတောင်းတယ်ပေါ့နော်national ID တွေပဲတောင်းဒီမှာကျတော့သူကမတောင်းဘူးဒီကိုယ့်ရဲ့ passport number မှာပါတဲ့ကဏ္ဍတွေပေါင်းခြင်းအဲ့ဒါကို तू ကတွက်ပြီးတော့ကိုယ့်ရဲ့နာမည်အစနဲ့ तू ကပေးရမျိုးရှိတယ်ဥပမာကျွန်တော်ပြမယ်ပေါ့နော်ဒါသူတို့ရဲ့ website မှာလည်းကျွန်တော်တို့ကတင်ထားပေးတာရှိတယ်ဒီမှာပေါ့နော် oops sorry ဒီမှာ solution သူကလမှာကိုယ့်ရဲ့ဒီကျွန်တော် solution ပေါ့နည်းနည်းလေးသိတာအောင်မထင်
ပြောဆိုဒီမှာကျွန်တော်ရဲ့ WT ဆိုတာကျွန်တော်ရဲ့နာမည်ပဲ T ကကျွန်တော်နာမည်ပြီးတော့ W ပြီးတော့ဒီကျွန်တော်ရဲ့ဒီမှာ S က25ပေါ့S ဆိုတာဒီ scholarship ကဒီ2025ခုနှစ်ပြီးတော့ကျွန်တော်ရဲ့ sum ဒီဟိုပါပေါ့နော်ကိုယ့်ရဲ့ဒီ sum လို့ခေါ်တဲ့ဟာမျိုးဒါဥပမာပြောပြတာဒီလိုမျိုးမဟုတ်ဘူးပေါ့နော်အဲ့လိုမျိုးဟိုဟာလေးသူကထည့်ပေးပြီးတော့ပေါင်းပြီးတော့ထည့်ပေးလိုက်လို့ရတယ် application မှာပေါ့နော်ခဏလေးเนาะကျွန်တော်တေချာအဲ့ဒါလေးတစ်ချက်ကြည့်ပြီးတော့ပြောပေးမယ်ကျွန်တော်တော့ကျွန်တော်ဖြည့်ထားတာရှိတယ်အဲ့ဒါကဟိုဒီကတော့ identity တစ်ခုပေါ့နော်အဲ့လေသူတို့ကလုပ်ပေးထားဆိုတဲ့ခါကျတော့ဟုတ်တခြားသိချင်တာရှိလို့ရှိရင်ကျွန်တော်မေးလို့ရတယ်ပေါ့ဒါမှမဟုတ်စာပို့ထားလေအောက်က chat မှာပို့ထားလေရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဟုတ်တယ်ဆိုတော့ passport number check ပေါ့နော်ကျွန်တော်ပေါင်းခိုင်းတော့ကျွန်တော်ရဲ့ sum ကခုနပြောလို့ကျွန်တော်ပေါင်းလိုက်တာ26ရတယ်ဒါကိုယ့်ရဲ့နံပါတ်မှာကျွန်တော်တို့ဟိုပါတယ်ပေါ့လေ passport number ဒီပါတယ်အဲ့ဒါကိုပေါင်းလိုက်ပြီးတော့နောက်ပြီးတော့နောက် check to ဆိုတာနောက်ကိုယ့်ရဲ့ဟာဒီပေါင်းပြီးတဲ့ခါကျတော့နောက်တစ်ခုပေါ့နော်စနစ်ဆိုတဲ့ဟာလေးရတယ်ဟုတ်ဆိုတော့အကုန်လုံးကိုယ့်ရဲ့နံပါတ်ကိုပေါင်းလိုက်ရုံပဲပေါ့နော်ဟုတ်တယ်သူဒီမှာ only the sum of the digit as follows ဆိုပြီးသူကနမူနာလေးပြထားရှိပေါ့နော်အဲ့ဒါလေးကိုပေါင်းပြီးတော့ထည့်ပေးလိုက်ရုံပဲအဲ့ဒါပြဿနာမရှိပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ပြီးတော့ဒီနောက်ထပ်မေးခွန်းတစ်ခုကကျတော့ဒီessay ရဲ့ညမှာပေါ့နော်ဒီ word limit က150ရက်နေ300အထိပြောထားရပေါ့နော်ဒီကနေအတင်းတုံဆုံး word limit ကဘယ်လောက်လောက်ဆိုရင်အတင်းတုံဆုံးဖြစ်မလဲလို့မေးထားပါရှင်ဟုတ်ကျွန်တော်တုန်းကတော့ကျွန်တော်150နီးပါးကိုကွက်တီပဲရေးပြီးနေတာကွက်တီပေါ့နော်အဲ့လိုမျိုးဟာဆိုတော့အဲ့မှာကိုကြည့်လက်နဲ့ပြောချင်တဲ့အကြောင်းအရာကိုကောင်းကောင်းမွန်မွန်ရေးနိုင်တယ်ဆိုလို့ရှိရင်တော့ optimum ဆိုလို့ရှိရင်100နဲ့150ကြားလောက်ကတော့ okay တယ်အရင် short ကြတူဝိုင်းကြောက်လေသိရမလားကိုကဘာမှသိပြီးတော့ပြောစရာမရှိဖြစ်တဲ့ခါကျတော့ကျွန်တော်ကတော့100နဲ့150လောက်ကိုရေးရင်တော့ကောင်းတယ်လို့ကြံပေးရပေါ့နော်ကဲပါရှင်ဟုတ်တယ်ကျွန်တော်ဆိုလို့ရှိရင်ပထမဆုံးဟိုဟာခုနဟာကျွန်တော် check လုပ်ပေးနေတာเนาะ calculator နဲ့ပေါင်းပေးနေတာကျွန်တော်ရဲ့ number passport ပေါင်းတဲ့ချိန်မှာကျွန်တော်ရဲ့ပေါင်းခြင်းကနောက်ဆုံးပေါင်း26ဆိုတဲ့ဟာရတယ်အဲ့နံပါတ်တစ်ခုထွက်လာတယ်ပေါ့နော်ပြီးတော့အမှကျွန်တော်တို့ရှေ့နှလုံးလားမသိဘူးရှေ့နှလုံးလားနောက်နှလုံးလားမသိကျွန်တော်နောက်တစ်ခုထပ်ပေါင်းတာ check လုပ်ရရှိရပေါ့နော်အဲ့နောက်တစ်ခုနံပါတ်တစ်ခုထွက်လာတယ်အဲ့ဒါလေးပေါင်းပေးလိုက်တယ်သူကအမှနံပါတ်ကိုကျွန်တော် code တစ်ခုဖြစ်သွားတယ်ပေါ့နော်အဲ့ဆိုတော့ code လေးနဲ့သူကထွက်လာလို့ရှိရင်ခုန ID လေးနဲ့ကျွန်တော် website မှာပြသလိုကိုယ့်ရဲ့ ID လေးထွက်လာပြီးသူကနာမည်တက်ပေးလိုက်တယ်ပေါ့နော်ဟုတ်အဲ့လိုမျိုးကဲ participant တွေနဲ့မေးချင်တဲ့မေးခွန်းရှိရင်မိုက်ဖွင့်ပြီးတော့လည်းမေးလို့ရပါတယ်ရှင်ဟုတ်ပြီးတော့ခုနကျွန်တော်ပြောခဲ့သလို academic background documents မှာသူကဒီ official or unofficial transcript တွေတောင်းတယ်ပေါ့နော်ပြီးတော့ diploma ရထားရင် diploma ဒါမှမဟုတ် certificate နောက် proof of enrollment if available လို့သူကရေးထားပေမဲ့ရှိထားရင်ပိုကောင်းတယ်ပို့ပြီးတော့ပို့ခိုင်တယ်ပေါ့နော်နောက်ပြီးတော့ letters of recommendation ပေါ့ဟုတ်ကဲ့ဟိုကဲ့ဒီအရင်တော့လောက်ခဲ့ပူတဲ့တရားရောက်စီကနေတောင်းလို့ရလို့မတောင်းဘူးဆိုလို့ရှိရင်သူက option နဲ့ပေါ့နော်အဲ့လိုမျိုးရေးထားတယ်တကူပြီးတော့ဒီ academic နဲ့ပတ်သက်ပြီးဘာတွေရဘူးလဲနောက်တခြားဟာတွေ activity honor တွေဘာတွေလုပ်ဘူးလဲပေါ့နော်အဲ့လိုမျိုးသူကထည့်ပြီးတော့အဲ့လိုမျိုးမေးထားမျိုးရှိတော့ပြင်ဆင်ထားရင်တော့အကောင်းဆုံးပဲပေါ့လေဟုတ်ဟုတ်ကဲ့ဆိုတော့အခုဒီ academic ဘိုင်းမှာ achievement ကိုရထားလို့ရှိရင်ပို့ပြီးတော့ခွင့်လန်းပို့ရမယ်အဲ့လိုလားကြည့်ရှင်ဟုတ် academic နဲ့तू ကတော့အဲ့လိုမျိုးအဓိကအဲ့လိုမျိုးဆိုတာထက်ကိုကရေးတဲ့ချိန်မှာလေကိုရဲ့ commitment ဘယ်လောက်ရှိလဲနောက်ပြီး society ပေါ့နော်ကိုရဲ့ဒီမြန်မာ community ဘက်ကိုဘာဟာတွေအများဆုံးပြန်လုပ်ပေးနိုင်မလဲဆိုတဲ့ဟာမျိုးပေါ်လွင်အောင်ရေးရင်တော့အကောင်းဆုံးပဲအဲ့ဒါတော့ဒီကဟာသူတို့အဓိကကြည့်ရပေါ့နော်ဒီကဆရာတွေကတော့ဆရာရဆိုတရားကြီးတဲ့ခါကျတော့ interview မှာရောနောက်ပြီးတဲ့ခါကျတော့ရေးတဲ့ချိန်မှာရောဟုတ်နောက်တစ်ခုပေါ့နော် CDN ဝန်ထမ်းတွေတက်အခွင့်အလမ်းဘယ်လိုရှိလဲခင်ဗျာပေါ့နော်အဲ့တော့ဒီ scholarship က CDN ဝန်ထမ်းတွေလည်းရှောက်လို့ရတယ်ဝန်ထမ်းဆိုတာဘယ်လိုဝန်ထမ်းလဲဆိုတဲ့ပေါ်တော့မူတည်ရပေါ့နော်ပညာရေးဝန်ထမ်းလားဘာဝန်ထမ်းလဲဒါဆိုတော့ဒီ scholarship ကကြာသူကကျောင်းသားတွေကျောင်းသူတွေရှောက်လို့ရ scholarship မျိုးဖြစ်နေတာပေါ့လေ
အဲ့တော့ဟို CDN ဝန်ထမ်းဆိုတာကနည်းနည်းဟိုဘယ်လိုမျိုးလဲကျွန်တော်တစ်ချက်လောက်အဲ့လိုရှင်းပြပေးလို့ရမှာလားပေါ့နော်ခုနကျွန်တော်ပြောသလိုចောင်းသားဖြစ်တယ်ဆိုလို့ရှိရင်เนาะရှောက်လို့ရတယ်ပေါ့နော်အဲ့တော့ရှောက်ရမယ်လိုအပ်ချက်တွေကခုနကျွန်တော်ပြောသလိုပါပဲလက်ရှိတက်နေတဲ့အချိန်မှာចောင်းဝင်ရထားရမယ်နောက်ចောင်းသားပေါ့နော်အဲ့လိုမျိုးဖြစ်နေရဆိုလို့ရှိရင်တော့ဟိုကအတင်တော်ဆုံးပေါ့နော်ဟုတ်ဟုတ်ကဲ့အဲ့ဒါကဒီဟာကလေကျွန်တော်ဒီမှာဖြည့်ပြီးလို့အဆင်မပြေလောက်တဲ့ဒါဘာဖြစ်လို့ဒါနည်းနည်း sensitive ဖြစ်တယ် sensitive ဖြစ်တော့ကျွန်တော်အကြံပေးချင်တာအဲ့ scholarship foundation ကိုဓာတ်ရိုက်မေးလို့ရတယ်အဲ့ဒါနဲ့ပတ်သက်ပြီးသူတို့မှာအဖြေရှိရပေါ့နော်ကျွန်တော်အဲ့လိုပဲပြောပြရစီပေါ့နော်ဟုတ်သူတို့မှာအဲ့လိုအဖြေရှိတယ်ဘာလို့ဆိုတော့ဒါဟိုကျွန်တော်ထင်တယ်ဒီမှာလာမေးတူကဒါ confidential ဖြစ်တယ်ပေါ့နော် confidential ဖြစ်တဲ့ခါကျတော့ဒါနည်းနည်း sensitive လည်းဖြစ်တယ်ပြီးတော့ဟိုခုနဟိုအကိုလားညီဘရိုလားညီမလားမသိဘူးเนาะ KL ဆိုတဲ့တရားပေါ့เนาะအဲ့ဒါလည်း sensitive information အဲ့တော့ဟိုကိုရဲ့ဒီဟိုပါပေါ့เนาะ information တွေကိုဒီတစ်ချက်ပြောပြပေးပြီးတော့ဒီ scholarship committee ကိုဓာတ်ရိုက်မေးအကောင်းတယ်သူတို့မှအဲ့အတွက်ဖြေရှိရပေါ့เนาะဟုတ်အဲ့လိုပြောလို့ရတယ်ဟုတ်โอเคကျေးဇူးပါနောက်ထပ်မေးခွန်းတစ်ခုပဲပြောပါဟုတ် strong recommendation letter for this scholarship ပေါ့နော်အဓိကကဒီကောင်က academic ကို तू က academic ကနောက်ပြီးတော့leadership ပေါ့နော်အဲ့ဒါကိုအဓိက तू ကကြည့်တယ်အဲ့နှစ်ခုကိုကပြင်ဆင်ထားနိုင်တယ်ဆိုလို့ရှိရင်တော့အဆင်ပြေရပေါ့နော်အဲ့နှစ်ခုပြည့်စုံဟုတ်ပါလေအဲ့နှစ်ခုပြည့်စုံတယ်ဆိုလို့ရှိရင်တော့ဒီဟာကဟိုပါပေါ့နော် recommendation letter ကတော့တော်တော် strong ဖြစ်ပါတယ်ဒီပြကျွန်တော်ခုနပြောတဲ့အထက်မှာလေဟိုဟာလေးပါအဲ့ဝန်ထမ်းနေနဲ့နောက်ပြီးခုနဒီနေဆက်ကဟိုဟာကိစ္စပေါ့နော်အဲ့ဒါသူတို့တိုက်ရိုက်တာမေးသူတို့မှအဲ့ဒါအဖြစ်ရှိအဲ့ဒါပိုကောင်းတယ်ပေါ့နော်ဘာလို့ဒါကျွန်တော်ဒီလူတွေအတွက်အဲ့လိုမျိုး security ဘိုင်းကိုစိုးရင်လို့ဟုတ်ပြန်ပြီးတော့မေးထားတဲ့questionဟုတ်သူတို့ ਨੇ ဓာတ်ရိုက်မေးလို့ရတဲ့နေရာလေးကကြတော့ပုံမှန်သူတို့ရဲ့ဟိုပါပေါ့နော် website email ရှိတယ်သူတို့ website မှာပေါ့နော်သူတို့ဓာတ်ရိုက်မေးလို့ရတဲ့ဟာဒီမှာကျွန်တော်တို့ဒီမှာ foundation@sumyattan.org ဆိုတဲ့ဟာကိုကျွန်တော်ဒီမှာ drop လိုက်မယ်နော်ဖြတ်တယ်မှာသူတို့ရဲ့ဒါ email ပေါ့နော် official email ပဲအဲ့မှာမေးလို့ရတယ်ပေါ့နော်ဟိုဒါကတော့တစ်ချက်တော့ရှိတယ်သူကတော့လူအများကြီးကိုစာပြန်ပေးရဆိုတော့တစ်ခါတည်းကျနည်းနည်းလေးတော့ကြာနိုင်တာရှိရပေါ့နော်အဲ့ဒါလေးကိုနည်းနည်းစိတ်ရှိပေးဖို့တော့ကျွန်တော်ထင်တယ်လိုလိမ့်မယ်ထင်တယ်ပေါ့နော်လူကဆို6တဲ့လူတွေအများကြီးဆိုတဲ့ခါကြာတော့လေဟုတ်ဘာဖြစ်လို့ဆိုတော့အဲ့မိကုန်းနဲ့ပတ်သက်ပြီးကျွန်တော်နည်းနည်းထပ်ဖြေချင်တာပေါ့နော်ဟိုအဲ့မှာကျွန်တော်တို့ထဲမှာပဲအဲ့လိုမျိုးကျောင်းညီမလေးတယောက်ရှိတယ်သူကအဲ့လိုမျိုးနည်းနည်း conflict area မှာအဲ့လိုမျိုးရှိနေတဲ့တယောက်ပေါ့နော်ရှိနေတဲ့ခါကျတော့သူတို့ကကျတော့ဒါသူတို့ရဲ့ confidential ဖြစ်တဲ့ခါကျတော့အဲ့ information နဲ့ပတ်သက်ပြီး public မှာတော့တိတ်အများကြီးမပြောဘူးပြောတဲ့ခါကျတော့တစ်ချက်လောက်အဲ့ email ပဲတစ်ချက်ပို့ပြီးမေးကြည့်ပေါ့နော်ဟုတ်အဲ့ဆိုမေးခွန်းလေးများရှိပါသေးနော်မေးဆရာရှိသေးလားရှိရမလားမသိရပါတယ်အမနာပါနဲ့ဒီလောက်ဖြည့်ပြလို့ရပါတယ်ကဲကိုနောက်မေးခွန်းတစ်ခုကကျတော့ဒီ AC ရေးနေရာမှာဒီ box လေးပေါ့နော်အဲ့မှာဒီ wall limit တို့ဘာလို့တခြားမပေးထားဘူးပေါ့နော်အဲ့မှာကျတော့ဘယ်လိုမျိုးဖြည့်ပေးရမလဲမသိဘူးရှင်ဟုတ် AC ရဲ့နေရာမှာဟုတ်ဒီ CDM student status နဲ့ပတ်သက်ပြီးတော့မိခွန်းတွေပြီးတော့တခြားinstitution ကရတဲ့ဒီ scholarship အကြောင်းတွေမေးထားတဲ့ဟာဒီ new box မှာပေါ့နော်အဲ့မှာကျတော့ limit တခြားမေးပြောထားတာမရှိဘူးရှင်ဟုတ်အဲ့ဒါကတော့ပြဿနာမရှိဘူးသူက limit မရှိတဲ့ခါကျတော့လေကိုကရထားရင်ရထားတယ်မရဘူးဆိုကျွန်တော်တို့ကဆိုလို့ကျွန်တော်က any လို့ပဲဖြည့်လိုက်တာကျွန်တော်ဘာလို့ဆိုမရထားဘူးမရထားဆို not applicable ပေါ့နော်ဒီမှာ response မှာကျွန်တော်အဲ့လိုပြန်လိုက်တယ်နောက်ပြီးတော့ကိုကဒီ CDM student status မဟုတ်ဘူးဆိုလို့ရှိရင်လည်းအနေဆိုပြီးကျွန်တော်ရေးပေးလိုက်တယ်ပေါ့နော်အဲ့တော့အားကြောင့်ကျွန်တော်ခုနပြောတာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးသူတို့မှာအဖြေရှိရပေါ့နော်ဖြေရှိအမှ CDM နဲ့ပတ်သက်ပြီးမေးဖို့အမှသူကဟိုဖြ
တစ်ချက်ဖြေလို့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်ပြောသလိုဝန်ထမ်းဆိုတော့ဘယ်လိုဝန်ထမ်းလဲတော့ကို define လုပ်ရမှာပေါ့ student လားဒါမှမဟုတ်ဘယ်လိုမျိုးလဲပေါ့နော်အဲ့ဒါတစ်ချက်တော့သတိထားဖို့ပဲလို့ဟုတ် ဟုတ်ကဲ့ပါရှင်ပြီးတော့နောက်တစ်ခုကဒီ additional information မှာကျတော့ဘယ်လိုမျိုးအကြောင်းအရာလေးမျိုးရေးတင်လဲရှင်အဲ့ဒါ ဟုတ် additional information မှာကျွန်တော်တို့ကပေါ့နော်ကျွန်တော်ဘာရေးခဲ့လဲဆိုတဲ့ခါကျတော့အဓိကကျွန်တော်ကဒီ academic နဲ့ကျွန်တော်မှကျတော့ဒီကျောင်းမတက်ခင် master မတက်ခင်မှာ bachelor တော့ကလည်း academic record ရှိတယ်လို့ bachelor ပြီးရဲ့အချိန်မှာကျွန်တော်အလုပ်ဝင်လုပ်တယ်အလုပ်ဝင်တော့အလုပ် experience ရှိတော့ကိုကဒီ academic နဲ့ professional ကိုပေါင်းပြီးတော့တကယ်သူတေသန research လုပ်တဲ့အချိန်မှာရောဘယ်လိုမျိုးကောင်းစဉ်မျိုးနဲ့ပတ်သက်ပြီးလုပ်ချင်လဲပြီးတော့ဒီ academic ပြီးသွားလို့ရှိရင်လည်းကိုကလုပ်ငန်းခွင်ကိုပြန်ဝင်နေဆိုလို့ရှိရင်ဒီ community တွေကိုပြန်ဝင်နေဆိုလို့ရှိရင်ဘယ်အခန်းကဏ္ဍလေးအဓိကကိုကထားပြီးလုပ်ချင်လဲပေါ့နော်အဲ့တော့ဘယ်လိုပြောမလဲကျွန်တော်ဆိုလို့ရှိရင်ဒီမှာကိုယ့်ရဲ့ contribution နဲ့ကိုယ့်ရဲ့ learning ပေါ့နော်အဲ့ဒါမျိုးကိုဘယ်လိုမျိုးဆက်ပြီးတော့ဆက်သွားခြင်းလဲဆိုတဲ့ဟာမျိုးအဓိက highlight ထားပြီး additional information မှာကျွန်တော်ကရေးပေးလိုက်တယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးပါဟုတ်ကျွန်တော်တက်နေတဲ့ major နဲ့ပတ်သက်ပြီးဒီ sustainable development နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံကရောဘယ်လို align ဖြစ်လဲကိုရာဒီရတဲ့ဘွဲ့နဲ့ဒီမြန်မာကိုဆိုလို့ရှိရင်ဘယ်ခန်းကဏ္ဍနေဘယ် SCD goals ကိုအဓိကထားပြီးလုပ်လဲဒါမျိုးပေါ့နော်ဒါကျွန်တော် major နဲ့ဆိုင်တဲ့ဟာမျိုးကြီးလိုက်တာပေါ့ကိုကတခြားဟာဆိုလို့ရှိရင်လည်းအဲ့ဒါကိုထည့်ပြီးရေးလို့ရတယ်ပေါ့ဟုတ်ကဲ့ပါရှင်ကဲ့ participant တွေအနေနဲ့လည်းမေးလို့ရပါတယ်ရှင်ချက်မှာတော့ဟယ်လိုဟုတ်ကဲ့ဟုတ်မေးလို့ရပါတယ်ရှင်မဟုတ်ရှင်ညီမအင်တာနက်အခက်အခဲကြောင့်ဘူးမရောက်လာလို့အရင်မမိလိုက်တော့လို့record လေးပြင်ရနိုင်မှာပြင်မလာတော့မှာမရှိဟုတ် record ကတော့ကျမတို့ဒီနောက်ပိုင်းမှာဒီ YouTube channel မှာပြန်တင်မှာဟုတ်ပါတယ်ရှင်ဟုတ် channel လေးချပေးလို့ရသူ့ရဲ့ foundation channel လိုက်စမြတ်တန် foundation channel ဟုတ်အဲ့ဒီမှာသွားကြည့်ရမှာပေါ့နော်မဟုတ်ဘူးရှင်ကျမတို့ဒီ Glory Academy ရဲ့ YouTube channel ရှိပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ကျေးဇူးပါနော်ဟုတ်ကဲ့ပါရှင်ပြီးတော့အခုနောက်ခုကဒီacademic background document တင်တဲ့နေရာမှာပေါ့နော်ဒီသူတို့တောင်းထားတဲ့ဒီofficial transcript ပြီးတော့ diploma ဒီ proof of enrollment ငါးခုစလုံးကိုတခါတည်းဒီcombine PDF file လုပ်ပြီးတော့တင်ပေးရတာလားရှင်ဟုတ်ကျွန်တော်တို့ကတော့ combine PDF မလုပ်ဘူးဒါပေမဲ့ကျွန်တော် file name တွေတော့highlight လုပ်ပြီးတော့ PDF file တွေအကုန်လုံး attach လုပ်ပြီး email ကနေကျွန်တော်ပို့လိုက်တာပေါ့နော်အဲ့တုန်းကတော့ကျွန်တော်အဲ့လိုပဲပို့လိုက်တာဆိုတော့လက်ခံတယ်ဟုတ်ကဲ့ပါရှင်ဟုတ်ချက်မှာတခုပြန်မေးထားပါလိမ့်ရှင်star ပြထားတဲ့နေရာတွေဦးစားပေးပြီးဖိလိုက်ဟောအဆင်ပြေလားရှင့်ပေါ့နော် star ပြထားတဲ့ဟာဆိုတာကဘယ်လိုမျိုးဟာမျိုးလေးကိုပြောရလဲမသိဘူးကျွန်တော်တစ်ချက်ပြတ်သွားလို့ဟုတ်ဒီ application form မှာဒီ require ဆိုပြီးအညီအောင်နဲ့ star ပြထားတဲ့ဟာပြောတာထင်တယ်ကိုဆိုဟုတ်အဲ့ဒါတော့ဟုတ်တယ်အဲ့ဒါတော့လူမဖြစ်နေဖြစ်ရမှာပေါ့နော်ဦးစားပေးပြီးဖြည့်လိုက်ရဆိုတော့ဦးစားပေးပြီးဖြည့်ရမှာဒါပေမဲ့ခုနကျွန်တော်ပြောသလို optional တွေပေါ့နော်ကိုကဖြည့်နိုင်တော့ပိုကောင်းတယ်အဲ့ဒါမျိုးတွေက ready ရှိထားတဲ့အခါကျတော့ကိုရှောက်တဲ့အချိန်မှာသူများရဲ့တဲ့ပို့ပြီးတော့ပို့ပြီးတော့ confident ဖြစ်တယ်ပေါ့နော် confident ဖြစ်တဲ့အခါကျတော့ဖြည့်နိုင်တော့အကောင်းဆုံးမှတ်ထားပါတော့ letter of recommendation ဆိုတော့ optional လို့ပြောထားပေမဲ့ကိုကပေးနိုင်ရင်ပိုကောင်းတာပေါ့နော်ပို့ပြီးတော့ confident ဖြစ်တာဟုတ်ကျွန်တော်ဒီမှာ DM ကတယောက်မေးထားရှိသေးတယ်ပေါ့နော်အဲ့မှာကျောင်းတက်နေတဲ့လူတွေအတွက်ဒီလို partial scholarship loan scholarship တွေကတဲ့ဘယ်ဟာတွေရှိသေးလဲပေါ့နော်အဲ့တော့ဒါကတော့တခြား scholarship တွေအကြောင်းမှာထည့်ပြောလို့ဖြစ်သွားမှာပေါ့နော်ဒါကတော့စုမြတ်တန်အပြင်တခြားဟာတွေလည်းရှိသေးတယ်
သူက partial တွေလည်းရှိသလိုလုံးတွေလည်းရှိတယ်လုံးဆိုကျွန်တော်တို့ထဲမှာရထားတာအမျိုးသမီးဆိုလို့ရှိရင်ပေါ့နော်ဒါအမျိုးသမီးတွေပဲရတာ WeDo ဆိုတဲ့ဟာ program ရှိတယ်WeDo ကနေပြီးတော့သူတို့လုံးချီလို့ရတယ်နောက် Zoom ကနေပြီးတော့ကျွန်တော်လုံးချီလို့ရရှိရပေါ့နော်နောက်တစ်ခုကဒီ Wazer ဆိုတဲ့ဟာရှိတယ်စင်ကူကဟာဒါပေမဲ့ तू ကတော့လူ ASEAN student တွေအတွက်ကို funding မရှိတာတော့ကြာပြီပေါ့ဘာလို့ကျွန်တော်ကိုယ်တိုင်နှစ်ခေါက်ရှောက်ဘူးပဲနှစ်ခေါက်လုံးမပေးဘူးမရဘူးပေါ့နော်သူမှ funding မရှိဘူးဆိုပြီးတော့သူတို့ကပြောတယ်ပေါ့နော်ဒါကတော့ဒီနှစ်တော့မပြောတတ်ဘူးသူတို့ကျွန်တော်တော့မလို့တော့ဆက်ပြီးတော့မလျှောက်တဲ့အခါကျတော့try ကြည့်လို့ရတယ် WAISER ဆိုပါပေါ့နော် Wazer ဆိုတဲ့ဟာရှိတယ်နောက်ပြီးတော့ partial scholarship အနေနဲ့ဘာရှိသေးလဲဆိုတော့prospect ဘာမှရှိတယ် prospect ဘာမှတိတ်မလို့တော့ဖွင့်တော့မှာเนาะ तू ကကိုလိုချင်တဲ့အမောင့်ပဲရွေးလျှောက်လို့ရတယ်တယောက်ကိုအများဆုံး8000လားမသိဒေါ်လာ8000လားမသိပေးရ तू ကအဲ့တော့အမှကိုက2000မဲလို့ရင်2000မဲလျှောက်လို့ရတယ်3000မဲလို့3000လျှောက်လို့ရတယ်ပေါ့เนาะ4000မဲလို့ရင်4000လည်းလျှောက်လို့ရတယ်ပြီးတော့အမှခုနကဒါဆက်ဆက်နေပြောလာအဲ့ prospect ဘာမှမှာလေ online scholarship ဆိုတာ तू ရှိသေးတယ်အဲ့မှာ तू ကသွားလျှောက်လို့ရတယ်ခုနကဒီထဲမှာမေးထားတဲ့တယောက်ပါတဲ့ခါကျတော့ကိုကဒီမှာ eligible မဖြစ်ဘူးဆိုလို့ရှိရင်နောက်တစ်ခုအနေနဲ့ alternative အနေနဲ့အဲ့မှာသွား try လို့ရတယ်เนาะပြီးတော့ကျောင်းတွေကိုတစ်ချက် faculty တွေကိုဓာတ်ရိုက်မေးကြည့်လို့ရတယ်ကျောင်းသူတို့မှာခါလေးကြာရင်သူကမပြောပဲဥထားရှိတယ်သူတို့ရဲ့အဲ့လိုမျိုးတီးသန့်ပေးတဲ့ scholarship faculty ကပေးတဲ့ဟာရှိဥပမာထားပါတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ဒီမှာတက်နေတဲ့အချိန်မှာကျွန်တော်မှာဒီကျောင်းကနေပြီးတော့ master နဲ့ PhD အတွက်ကို exclusively ပေးတဲ့ living allowance scholarship ဆိုတာဒီမဟီတော့ပေးတာရှိတယ်ဒါပေမဲ့သူကမဟီတော့ကျောင်းသားဖြစ်မှရအဲ့တော့ဒီကမဟီတော့ကျောင်းသားဖြစ်ရမယ်နောက်ပြီးတော့ post graduate ကိုတက်နေတဲ့လူဖြစ်ရမယ် foreigner ဖြစ်ရမယ် local ဖြစ်လို့မရအောင်ပေါ့နော်အဲ့လိုမျိုးသူက scholarship တွေရှိအဲ့ဒါတွေကအဲ့လိုမျိုးကိုကတော့ကျောင်းကြီးကိုဓာတ်ရိုက်စုံစမ်းပြီးတော့ faculty ကိုဓာတ်ရိုက်စုံစမ်းပြီးမေးတာတော့အကောင်းဆုံးဖြစ်လိမ့်မယ်နော်ဟုတ်အဲ့ဆိုရင်သူတစ်လောက်8000ပေးတာဘယ်8000ပေါ့နော်ဟုတ်ကျေးဇူးပါဆိုတော့နောက်ထပ်မေးချင်တာများရှိသေးလားရှင်ဟုတ်ဘာများရှိအောင်လည်းမသိဘူးဗျမေးလို့ရပါတယ်ကျွန်တော်စီမှာ EM ဟုတ်ဟုတ်ကဲ့ဟိုက recommendation ကဒါလေဖြည့်ပြီးလာတော့မသိလိုက်ဘူးဟို recommend ပေးကြလားရှင်ဘယ်သူစီကနေယူဆိုတာမျိုးဟုတ်ဒီချက်တော့ပြန်ပြောလို့ရမယ်ကျွန်တော်မကြားလိုက်လို့ဗျဟုတ်recommendation letter ကိုဘယ်သူစီကနေတောင်းတာပို့ပြီးတော့အဆင်ပြေ academic ဘိုင်းကလာကအလုပ်ဖက်ကလာပေါ့နော်ဘယ်ဘက်ကတောင်းတာပို့အဆင်ပြေလဲဆိုပြီးတော့ recommend ပေးချင်တာရှင်ဟုတ်ကျွန်တော်ဆိုလို့ရှိရင်2ယောက်တောင်းတယ် academic တယောက်က academic ကတယောက်ရယ်နောက်ပြီးတော့အဲ့ဟိုအလုပ်ဘက်ကတယောက်ပေါ့နော်ကိုနဲ့အဓိကတွဲပြီးတော့အလုပ်လုပ်ခဲ့တဲ့ supervisor academic ဆိုလည်း academic supervisor ပေါ့နော်အဲ့လိုမျိုးနှစ်ခုတောင်းလို့ရှင်တော့ပို့ပြီး confident ဖြစ်တယ်ဟုတ်ကျွန်တော်အဲ့လိုတောင်းလိုက်ဟုတ်ကျေးဇူးပါဟုတ်မတူဒီမှာကျွန်တော်တို့ကတော့ optional လို့ရေးထားတယ်ပေါ့နော်ဒါတော့ကျွန်တော်တို့ကrecommendation တောင် submit မလုပ်ဒီအမှကျွန်တော် application ဖြည့်ပြီးတယ်ဒါပေမဲ့တင်လိုက်တာပိုကောင်းတယ်နောက်ပိုင်းကျလို့ရှိရင်ဟိုပါပေါ့နော်တခြားဘာလို့ဆိုတော့ရှောက်တဲ့ competitor တွေတခြားဟာတွေအများများလာလို့ရှိရင်ပို့ပြီးတော့ပြည့်စုံတဲ့လူပေါ့နော်သူကတော့ပို့ပြီးတော့ဦးစားပေးဖြစ်သွားတဲ့ခါကျတော့ပိုင်းတော့အကောင်းဆုံးပေါ့လေဟုတ်ပြပါဆိုတော့နောက်ထပ်မေးချင်တာများရှိသေးလားရှင်နောက်တစ်ခုကလေဒီ application form မှာပဲပေါ့နော်ဒီ recent profile photo ဆိုတဲ့နေရာမှာကျတော့ဘယ်လိုမျိုးတပ်ပုံလို့ရှိရင်အဆင်ပြေလဲမသိဘူး passport size photo အဲ့လိုမျိုးပဲလားမသိဘူးဟုတ်ရတယ်သူကတော့ digital ဆိုတဲ့ခါကျတော့ passport size ဆိုလို့ရှိရင်လည်းအဆင်ပြေတယ်အဓိကကိုယ့်မျက်နှာကိုကြည်ကြည်လင်လင်ပြပြတသားမြင်ရတဲ့ပုံမျိုးပေါ့နော်အဲ့ဒါမျိုးဆိုလို့ရှိရင်တော့အဆင်ပြေတယ်ဟုတ် resolution ကောင်းရမယ်နောက်ပြီးတော့အဲ့လိုဟာပေါ့နော်ကြည်လင်ပြပြတသားရှိရမယ်သေချာရှင်းရှင်းလင်းလင်းမြင်ရမယ်အဲ့ဒါမျိုးဆိုလို့ရှိရင်တော့ရတယ်ဟုတ်ကဲ့ပါရှင်နောက်တစ်ခုကကိုဒီ interview မှာအချိန်ကဘယ်လောက်ရှိလဲမသိရှင်အချိန်ဟုတ် interview တော့ပုံမှန်တစ်ခါကျွန်တော်ကတော့2 round 2ခေါက်ဖြေရတယ်ပေါ့နော်ပထမတစ်ခေါက်ကြီးဒုတိယတစ်ခေါက်ကြီးဖြေရတယ်ပုံမှန်တော့1နာရီလောက်တော့ကြာတယ်အဲ့မှာ तू ကပုံနဲ့ပတ်သက်တဲ့အချိန်ဟိုပါပေါ့နော်အကြောင်းအရာတွေအကုန်လုံး तू ကအပြည့်စုံစုံမေးတယ်ပေါ့နော်
ပေးပြီးတော့မေးပြီးတဲ့ခါကျတော့ကိုကိုဒီမှာပထမတစ်ခေါက်ဖြေပြီးလို့ရှိရင်လိုအပ်တဲ့မေးခွန်းတွေနောက်တစ်ခေါက်မှာသူကထပ်ချိန်ပြီးတော့ finalize လုပ်ပြီးတခါတည်းသူကအဲ့လိုမျိုးဖြေပြီးတိတ်မကြဘူးပေါ့နော်ဟို eligible ဖြစ်လားမဖြစ်လားဆိုတဲ့ဟာမျိုးသူတခါတည်းလမ်းပြောတယ်ပေါ့နော် email ကနေပြီးတော့ ဟုတ်ကဲ့ပါရှင် ဟုတ်ကျွန်တော် email လေးပို့ထားလိုက်ပေါ့ပြီးတော့ခုနကလေ college ကိစ္စပေါ့နော်အဲ့ဒါလည်းကျွန်တော်တစ်ချက်လောက်ဟိုဒီ information အစုမြတ်တန်းတော့ ORG ကိုတစ်ချက်လို့ email ပို့ပြီးမေးကြည့်စေချင်တယ်ပေါ့နော်သူတို့အနေနဲ့ဒီចောင်းသားတွေရောကူညီပေးဖို့အဲ့လိုမျိုးစဉ်းစားထားတာမျိုးရှိလားပေါ့ဒါပေမဲ့ပုံမှန်အားဖြင့်တော့ကျွန်တော်တို့နားလည်တဲ့လောက်မှာundergrad ဟိုဟာပေါ့နော် higher education ကိုပဲသူကအဓိကဦးစားပေးပြီးပေးတာပေါ့နော်အဲ့တော့အဲ့ဒါက eligible ဖြစ်မဖြစ်ဆိုတာသူကရှိသေးဘာလို့ဆိုတော့ college ဆိုတာတချို့တက္ကသိုလ်တွေကသူက college ဆိုပြီးတက်ထားတာမျိုးနာမည်ရှိတယ်အဲ့လိုမျိုးဆိုလို့ရှိရင်ကိုကဒါကိုပြောပြပြီးတော့ရှောက်ကြည့်လို့ရတယ်နော်မဟုတ်ရင်ကျတော့ opportunity တခု loss ဖြစ်သွားမှာဆိုတဲ့အခါကျတော့အကောင်းဆုံးကတော့သူတို့အဲ့လိုမျိုးဒီကဒီလိုရှိတယ်ဒီလိုမျိုးဒါပေမဲ့ခုနပြောသလိုတော့ကျွန်တော်ပြောတဲ့အချက်လက်တွေတော့ပြည့်စုံအောင်ပါပေါ့နော်ကျောင်းလျှောက်ထားတယ်ကျောင်းသားဖြစ်နေတယ်ကျောင်းဝင်ခွင့်ရထားတယ်ဆိုတဲ့စားစပ်တယ်တွေသူကရှိရမယ်ရှိမှသူကအဲ့ဒါကြီးလျှောက်လို့ရဘာလို့ဆိုတော့ခုနပြောလို့မဟုတ်ဘူးဆိုလို့ရှိရင် fraud တွေဖြစ်နေမှာပေါ့နော်ဟိုတရားဟိုလိမ်ပြီးလျှောက်တယ်လို့ဖြစ်နေမှာအဲ့လိုမျိုးဟိုတချို့ရှိတယ်အဲ့လိုမျိုးလာလျှောက်လိုက်တယ်ရောက်ပြီးတော့မတက်တော့ဘူးဆိုဒီပတ်စံရလကားယူလို့ဖြစ်သွားတာပေါ့နော်အဲ့လိုမျိုးဆိုတဲ့ခါကျတော့အဲ့လိုမျိုးအဆင်မပြေဘူးပေါ့အဲ့ဒါမျိုးရှိတဲ့ခါကျတော့တခြားတော့ဒီ foundation email ကိုလည်းပို့ပြီးတော့မေးကြည့်လို့ရတယ်ပေါ့လေဟုတ်ဟုတ်ကဲ့ပါရှင်ပြီးကျွန်တော်ပြောရတဲ့ဟာလေးပေါ့နော်တစ်ချက်လောက်ကိုစိတ်ဝင်စားတယ်အဲ့လိုမျိုးကိုကလည်း contribution လုပ်ချင်တယ်ဆိုလို့ရှိရင်တော့သူတို့ရဲ့ဒီ YouTube channel တွေကိုသွား streaming လုပ်ပြီးလို့ရတယ်နော်ဒါအကောင်းဆုံးနဲ့ဟိုဘာမှအခုတက်နိုင်တဲ့နေရာနေပြီးတစ်ထောင်တနေရာနေကူညီတာပေါ့နော်အဲ့လိုမျိုးကူညီပြီးလို့ရပါတယ်လို့ချက်မှလည်းမိကုန်းတချို့ရှိသေးပါရှင်ဟုတ် ဟုတ် interview ကအင်္ဂလိပ်လိုလားပေါ့နော်depends ပုံမှန်တော့ founder ကကျတော့ American မြန်မာပဲဒါပေမဲ့သူ American မှာနေရကြတော့ communication တချို့အပိုင်းတွေမှာအင်္ဂလိပ်လိုပြောတာမျိုးရှိတယ်ဒါပေမဲ့ mandatory မဟုတ်ကိုကမပြောနိုင်လည်းဘာမှဖြစ်ဘူးသူ့ကိုပြောပြလို့ရမြန်မာလိုပဲပြောတတ်တယ်ဆိုတဲ့ဟာမျိုးပြောပြပြီး communication ရမြန်မာလိုလုပ်လို့ရတယ်ပေါ့နော် but ဘယ်လိုပြောမလဲ they prefer ပေါ့နော် if you can communicate in English ပေါ့ကဲတခြားမေးချင်တာများရှိသေးလားရှင်ဟုတ်ကဲ့ကိုနောက်တစ်ခုကလေဒီ contact information ပေါ့နော် contact information အတွက်ဒီ box တစ်ခုလည်းဒီ application form မှာတွေ့ရပေါ့နော်ဥပမာကျတော့ဘယ်လိုမျိုးဖြည့်ရလဲမသိရှင်အဲ့ဒါဟုတ် contact information ကတော့ကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ email ရယ်နောက်ပြီးတော့ WhatsApp က Viber ပေါ့နော်အဲ့ဒါကိုပဲအဓိကကျွန်တော်ထည့်ပေးလိုက်တယ်ကိုအမြဲအသုံးပြုနေတဲ့ဒီ Gmail ပေါ့နော်အဲ့ဒါကို active ဖြစ်တဲ့ဟာတခုပေးထားလိုက်ရင်ရတယ်အဲ့ကနေပဲကျွန်တော်တို့တကယ်ဆက်သွယ်တဲ့အချိန်မှာလည်းအဲ့ဒါကိုဟိုဟာလုပ်တယ်ပေါ့နော်အဲ့ကနေပဲအဓိက communicate လုပ်တယ်ပြီးတော့နောက်ပိုင်းကျွန်တော်တို့တကယ် successful ဖြစ်သွားပြီး winner ဖြစ်သွားပြီဆိုလို့ရှိရင် WhatsApp ပေါ့နော်အဓိက communication channel WhatsApp ကိုအဓိကသုံးကြတယ်ဟုတ်ဟုတ်နောက်ထပ်မေးချင်တာများရှိသေးလားရှင်မေးကိုမေးရှင်မေးလို့ရပါတယ်ဟုတ်အကောင်းဆုံးကတော့အဲ့ဟိုပါလေသူကတော့စာပြည့်ပြည့်စုံစုံနဲ့စာရှည်ရေးထားပြီးရပါတော့ website မှာစာရှည်ရေးထားပြီးအဲ့မှာသူအကုန်ပြည့်ပြည့်စုံစုံရှိတဲ့ခါကျတော့ကျွန်တော်ပြောတဲ့ဟာတွေတချို့ဟာတွေအဲ့လိုမျိုးမရှင်းလိုက်ဘူးဆိုလို့ရှိရင်လည်းတိုက်ရိုက်သွားပြီးတော့ဖတ်ကြည့်လို့ရတယ်ပေါ့ဟုတ်ကဲ့ပါဟုတ်မေးခွန်းတွေရှိသေးလားရှင် participant တွေ
မိကုန်းနေမရှိတော့ဘူးထင်တယ်နော်ဆိုတော့အခုလိုမျိုးပေါ့နော်participant တွေမိရဲ့မိကုန်းနေကိုတေချာလေးပြပြစုံစုံလေးပြောပြပေးရတဲ့အတွက်အခုလည်းကျေးဇူးတင်ပါတယ်ရှင်မိပေးရဲ့ participant တယောက်ချင်းစီကိုလည်းကျေးဇူးတင်ပါတယ်ဆိုတော့ဒီနောက်ဆုံး session ဖြစ်တဲ့ feedback form session လေးကိုတောင်းလိုက်ပါမယ်ရှင်ဟုတ်ကဲ့ရှာလီတစ်ချက်လောက်ဒီ feedback form လေးချပေးပါဦးရှင်Hello ဒီညတက်ရောက်တဲ့ participant တွေအနေနဲ့အချိန်လေးပေါ့နော်2မိနစ်3မိနစ်လောက်ပေးပြီးတော့ဒီကျမတို့ feedback form လေးဖြည့်ပေးကြပါအောင်ရှင်ဟုတ်ကဲ့ရှာလီအဆင်ပြေလို့ရှင် feedback form လေးချပေးပါအောင်နော်Hello, okay ba? ဟုတ် feedback form လေးချပေးပါအောင်ရှင် ခါလေးဆောင်ပါတော့ဒီမှာချောင်းနေယူလိုက် ဟုတ် ပါ ကဲ့ပါဟုတ်ကဲ့ပါဆိုတော့အကိုကိုလည်းဟုတ်ကဲ့ကျမတို့ဒီ glory ကျမတို့ Glory Academy ဘက်ကဒီinvite တာကိုလက်ခံပေးပြီးတော့ပေါ့နော်ခုလိုမျိုးကိုယ့်ရဲ့တွေ့ကြုံတွေကိုတေချာလေး sharing လုပ်ပေးပြီးတော့ဒီမိကုန်းတွေကိုလည်းတေချာလေးပြပေးသွားတဲ့အတွက်အခုကျေးဇူးများတင်ပါတယ်ဟုတ်ကဲ့ဆိုတော့ကျမတို့ဒီ webinar ကဒီမှာအဆုံးသတ်ပြီပေါ့နော်ဆိုတော့အခုအနေနဲ့တခြားလုပ်စရာရှိသေးလေးဆိုရင်လေးလုပ်ပြပါရှင် ဟုတ်ကျေးဇူးပါဒီနေ့ကျွန်တော်ဖိတ်ပေးရလူတွေကတော့လည်းကျေးဇူးအများကြီးတင်ပါတယ်ဟိုအကုန်လုံးလည်း scholarship တွေရှောက်ပြီးတော့ winner တွေဖြစ်ကြပါသည် ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ရှင် ဟုတ်ကဲ့ပါ ကဲပါ good night ပါคุณကဲ participant တွေအနေနဲ့ဒီ feedback form လေးတစ်ချက်ဖြည့်ပေးကြပါအောင်ရှင်အချိန်လေးခဏလေးပေးပြီးတော့ပေါ့နော်ဒီညည webinar ရဲ့feedback form လေးကိုဖြည့်ပေးကြပါအောင်ရှင်